ကျွန်တော်ကဥပ္ပဒေတူပါတယ်ခင်ဗျာ။နောက်ကလည်းလက်သားကြီးမှနေပါတယ်။အဲ့ဒါ၅လက်နည်းနဲ့ပါခင်ဗျာ။ဘယ်မှာနေလဲလို့ပြောတာလဲ။ကျွန်တော်မြောက်ကလာအဲတော့ငါကျွန်တော်လည်းမှနေတယ်။အခုလည်းလက်သားကြီးမှနေတယ်။ဆက်သွားလို့ပြည့်တယ်။ကျွန်တော်မောင်းတော့ပါရဲ့ကျွန်တော်တကယ်လေးလည်းပါတကယ်တိုင်းပါရှိပါတယ်ကျွန်တော်တော့ဆောင်းနေပါတယ်ဘယ်လိုလဲတောင်းမှလေးပါလဲဆက်တာနော်တော့မောင်းတော့ပါငါကတော့ဗက်တိုရီချာမှနေရှိပါတယ်တကယ်ကြားများကြားရလားမသိဘူးကြားပါလေဘုံဘုံအေးဟုတ်ပြီအေးဟုတ်ပြီဒီလိုစေတော့အားလုံးဒီဝရင်းလေးကိုအဲဘုံတို့ရဲ့ပူဇော်ဝဲရောက်လာကြတဲ့သူတွေကိုအဲပူဇော်ရတာရဲ့အကျိုးကျေးဇူးဖြစ်တယ်ရောဩဝါဒစကားလေးဘုံနည်းနည်းပြောမယ်နော်မှန်ပါဗျာအဲ့ဒါလေးကိုနားချပြချင်ပါလို့သူပြောရမယ်အမေဒါတဲ့ကိုလာမင်းဆိုတဲ့သူကိုဖုန်းခေါ်ပြကြရလားဟုတ်ပြီဟောဝီတခြားတခြားဖုန်းခေါ်ပြတဲ့သူများဖုန်းခေါ်ပြီးဟိုတောင်းဆိုထားတာတွေကဗျာကြည့်ဝါဖုန်းခေါ်ပြနိုင်ကြလားမသိဘူးဟုတ်ပြီဟောခေါ်ပြဟုတ်ပြီဒီကြီးကဖုန်းခေါ်ပြတယ်လားဟောဟုတ်ပြီအဲ့ဒါစတော့အဲကျွန်တော်ဒီစကားပြောမှာနော်ဟုတ်အဲ့ဒါကိုစကားပြောမယ်ဆိုတာတော့ဒါတနေ့တည်းသဘာဝရာကြီးနှစ်ပတ်လည်းပူဇော်ပွဲဆိုတာလုပ်ကြတာပါတကယ်တော့ဘုန်းတော်နောက်ဆုံးပိတ်ဖန်ခါရတယ်လို့ဆိုတဲ့ဒီ2010ခုနှစ်ဖြစ်ပါကြပါတော့အဲ့ဒီတော့ကနောက်ဆုံးပိတ်ပူဇော်ပွဲလုပ်လိုက်တာပါပဲဗျဒီနောက်တော့လည်းမနေ့တော့ကဒီနေရာမှာတို့တို့အခုလိုမျိုးလေးစကားပြောရပါတယ်ဗျစကားပြောရတာကတော့ကိုတေသနဲ့ကိုအဲ့ဒါလိုပဲဖိုးကနေပြီးတော့ပဲဒါကြားချဖို့လို့ဆိုတာမျိုးတို့တို့လုပ်ပြီးတခါလာပြောရပါတယ်ဗျဒါဒီနေ့လည်းပဲအဲ့ဒါလိုပါပဲဗျာခုတော့မန္တလေးမှာတော့အဲတပါးဝီဟာဒီဒါအရှင်ဝိသိဒ္ဓတာရပြောတာဦးထောင်ပြီးတခါလာနေပါလေပူဇော်ပွဲလုပ်နေပါတယ်ဗျ။အဲတော့ဒါလေးကိုပူဇော်ကြတဲ့သူတွေကိုသမ္မတသာသကားလေးကြီးပြောပြဖို့လုပ်ပါရမှာပါကြကျွတ်လို့တူလေ။မဖြစ်လို့လဲလို့ဆိုလို့ရှိရင်အဲဓမ္မဝိဟာရီကိုဓမ္မဝိဟာရီရဲ့နောက်ကိုလိုက်နေကြတယ်လို့ဆိုတဲ့သူတွေဟာပိဿုပ္ပကမ္မဝါဒဗုဒ္ဓဘာသာတွေပါဗျာ။အဲဒီပိဿုပ္ပကမ္မဝါဒဗုဒ္ဓဘာသာဖြစ်ရတာအကဲညံ့တယ်လို့ခုခုကိုအတားတိနေနေကြတဲ့အတိုင်းပဲဒါလေးကိုလည်းပဲသတ်သတ်ဖတ်မှတော့ထားပြကြပါလို့သူပြောချင်ပါတယ်ဗျဘာဖြစ်လို့လဲလို့ဆိုရင်ပြိဿဗကမ္မဝါဒဗုဒ္ဓဘာသာဖြစ်လိုက်တာပေါ့ဗျာနေပြီးတခါလားလူရဲ့ဖြစ်ဟာအတော်ပြောင်းလဲသွားရမယ်အနေထားရှိပါတယ်ဗျပြောင်းလဲပြီးနေကြလိမ့်မယ်လို့လည်းခင်တယ်ဗျအဖြစ်လို့လဲလို့ဆိုရင်အဲဓမ္မဝိဟာရီတို့ညနေထောင်ထဲမှာရောက်နေတဲ့ချိန်တော့နည်းနည်းလေးအားနေတာဆိုတော့စိတ်စိတ်ကြည့်မိတယ်။ငါတို့နောက်ကလိုက်နေကြတဲ့အာပုဂ္ဂိုလ်ကြီးတရားမြတ်ရကြလေရဲ့လားလို့ဆိုတာမျိုးလေးပေါ့ဗျာ။အ
အဲ့လိုဆင့်ကြည့်တဲ့အခါမှာတော့တကယ်တော့တဘာဝရာဒီတော့ကအခါအားလျော်စွာတရားဓမ္မနဲ့တော့အကျိုးပေးနေတဲ့အနေထားရှိပါတယ်ရှိပေမဲ့လည်းအဲသူတို့ဘယ်လောက်ရတယ်ဘယ်လောက်မရဘူးလို့ဆိုတာကြတော့လည်းပဲမင်းများပြီးတော့ကြီးမိတဲ့အနေထားမရောက်ဘူးပေါ့ဗျာသူတို့ကလည်းအာတပည့်တော်တို့ဖြင့်ရပါလို့ရနေပြီလို့ဆိုတာမျိုးကိုဒါပြောကြတဲ့အနေထားရလို့ဒီကတာမရှိပါဘူးဗျာ။ဒါနဲ့ဆင့်ကြည့်တော့အာငါတို့နောက်လိုက်နေကြတဲ့သူတွေတရားရကြပါတယ်။ဘာတရားရမတုံးလို့မေးရင်အပြောစရာတော့နည်းနည်းရှားတယ်လို့ပဲပေါ့။တကယ်တော့သူတို့တွေနောင်ဘဝမှာဘာဖြစ်ရစီရဲ့ဘာမဖြစ်ရစီရဲ့လို့ဆိုတဲ့ယူဆမျိုးကတော့သူတို့မရှိကြတော့ဘူး။ဒီမစင်တော့ဘာဖြစ်ရစီရဲ့ဆိုတဲ့အယူမျိုးကသူတို့ဗုဒ္ဓဘုရားတဲ့ပြီးတော့သတ္တတမိစ္ဆာဒိဋ္ဌိဖြစ်တယ်။အဲ့လိုပြောတယ်ဗျာ။ဘာမဖြစ်ရစီရဲ့လို့ဆိုတဲ့အယူဆတော့ဘုရားမိစ္ဆာဒိဋ္ဌိဖြစ်တယ်လို့သူတို့ပြောပါပါဗျာ။အဲ့ဒီသတ္တတမိစ္ဆာဒိဋ္ဌိဥစ္စေရာမိစ္ဆာဒိဋ္ဌိကဖြစ်သူတို့တွေလက်လွတ်သွားကြပြီ။ဟောဒီလိုမျိုးလို့ပြောပါပါဗျာ။အဲ့တော့သတ္တရာမိစ္ဆာတိတိဥစ္စေရာမိစ္ဆာတိတိလို့ဆိုရဲနောက်ဘဝမှာဘာဖြစ်ရရေးလို့ဘာမဖြစ်ရရေးလို့ဆိုတာတွေကိုမယူဆတဲ့အတွက်ဘာဖြစ်မှာထူးလို့ပြောရေးအဲကျုပ်တို့တဲကပဲဒါကတယောက်တယောက်ပြောတာကြားရတယ်ပိစုံပါကမ္မဝါဒဗုဒ္ဓဘာသာဖြစ်သွားမှဒါကတရားတော်ယူတော်တို့သူတွေပါနည်းသွားတယ်လို့ပဲဘယ်လိုပြောတာလဲပဲကြားရတယ်ဗျာဘာလို့လို့ဆိုတော့ရှေးခါကတော့နောင်ဟိုဘာဖြစ်ရရေးကိုရည်ရွယ်ပြီးကြလားဘိဇာကညာလှူဒါန်းကြကုကြီးကြဆောက်ရှောက်ကြမျိုးမျိုးတွေလည်းပဲလုပ်ကြရတာဟုတ်ဗျာအဲအဲ့လိုအခုတော့နောင်ဘဝဖြစ်ရေးလို့မဖြစ်ရေးလို့ဆိုတာဘာမှတို့တယ်မပတ်သက်ဘူးလို့ပြီးသွားတဲ့အခါကျတော့အဲ့ဒါကိုအကြောင်းပြုပြီးကြလားဒါကုကြီးကတော့ဆောက်ရှောက်တာတို့ဘိဇာတာတို့လှူဒါန်းတာတို့ဆိုတာတွေတော့သူတို့မလုပ်ကြတော့ဟုတ်တယ်တူပါတယ်ဗျအဲ့ဒါလို့ဆိုတော့လေအရာတရားများနေစွာဒီလားလို့ဆိုတာမျိုးလို့ပြောရမလို့ဖြစ်တာပေါ့ဗျာဒီနေရရွာတွေကအဲလူ၄၅ယောက်ကျုပ်ရှင်ကိုဘုရားလာပြီးတော့ကြီးကတ်တယ်အဲနာမည်တွေလည်းကျုပ်ရှင်ကမှတ်မိပါဦးဗျပြီးတော့လေနာမည်တွေမမှတ်မိတာလည်းမဟုတ်ဘူးလူတွေ့ရင်တော့လည်းမှတ်မိမယ်မဖြစ်ပါဘူးဗျအခုတော့သူတို့တွေလည်းအလုံးလောက်ဒီကုန်ကြပါပြီသူတို့ရဲ့မျိုးဆက်တွေတော့ကြာတာပေါ့နော်သူတို့တွေကကျုပ်စီဟာတရားနာပြီးနောက်ဘုရားကိုလက်တွေ့ကျင့်သုံးနေသူတွေဗျသူတို့ကအလှူတွေမလုပ်ကြတော့ဘူးခင်ဗျာတကယ်ကတော့အလှူမလုပ်ဖို့လို့သူတို့ကတရားမဟောပါဘူးဗျတကယ်တော့အလှူလုပ်ဖို့လို့လည်းသူတို့ကတရားမဟောဘူးဗျတကယ်တမ်းကတော့သူတို့လည်းဟောဖို့တော့ကောင်းတာပေါ့ဘယ်လိုစိတ်ထားမျိုးနဲ့အလှူမလုပ်ကြနဲ့နော်ဘယ်လိုအတိအမြင်မျိုးနဲ့အလှူလုပ်ကြနော်လူကျွတ်တော့ပြောဖို့ကောင်းတယ်ဗျအဲ့ဒါလည်းကျွတ်တော့လည်းလေ့လာနေတယ်လို့ပြောမှာပေါ့နော်ဒါပေမဲ့တို့ကအလှူမလုပ်ကြတော့ဘူးလို့ဆိုတဲ့အခါကျတော့တို့ဒီမှာလည်းပဲပြောမစစ်တော့လူတွေကတော့ဝဲနေကြတယ်ဆိုဝဲနေကြတယ်ဆိုတာလူမွေးလူတော်ကုန်မပြောင်းနေကြဘူးဘာဖြစ်လို့လို့ဆိုရင်တော့တို့လည်းပဲလေရင်းဆိုင်ပြီးအဲ့ဒီတဲ့ရဆိုတော့ရနေတာပါပဲရနေပြီမလို့လည်းပဲကုန်းနေတာပဲတော့သူရတန်းတာနဲ့ကုန်းနေတာပဲသူရတန်းတာဆိုတာကတော့တခုချင်းလူနေလို့တော့မဟုတ်ပါဘူးဗျတကယ်တော့သူတို့လူနေတာကတော့ဒီအလှပေးတယ်ဆိုတဲ့အလှပြောနေတဲ့လူနေကြလို့ကုန်းတာပေါ့ဗျာအဲ့ဒီသူ3 4 5ယောက်ကသူကမလှတော့ဘူးလို့ဆိုတဲ့အခါကျတော့အာသူကအဲ့ဒီကကုံအောင်မဲ့ဟာတက်တာသွားတော့တက်တာသွားရုံနဲ့မကဘဲနဲ့သူတို့ကလေတော့ရဆိုတော့စပားတွေလောင်းရတာပေါ့ဗျာသူတို့စပားတွေကဟိုပါလို900ပိုတာတို့ပါတို့သူတို့ဒီလိုပိုတာတွေကိုညလာတဲ့ခါကျစပားတွေကထောင်းချီပြီးတော့ဒီကြီးတဲ့ချကြီးချတဲ့မှာထည့်ထားနိုင်တယ်ဖြစ်လို့ရောက်လာတော့လှူကြတဲ့သူတွေကလည်းပဲကျွေးရစင်တာဟုတ်ဗျာကျင်းနေတော့သူကပြောင်းတော့ပြောင်းတယ်အဲမင်းလူပြီးသွားလို့ရှိရင်ဘယ်လဲကွက်ကလေးကငါယူမှာတော့အဲသူတို့ကပြောင်းတယ်ငါစီလာပေါ့ငါစီလာရောက်ပေါ့ဗျာတကယ်လေးရောက်ရတာပဲသူပြောရဲ့ဗျာဒါအဲလိုမျိုးလို့ဆိုတော့
သူတို့ဒါဒီသူတွေကကွာသူတို့ကဝက်ဆိုက်ရှိတာကတရားတရားနည်းလို့ရှိတာပါလို့သူများတဲ့လူများနေတော့လည်းသူတို့လည်းအပြစ်တင်ချတယ်ဆိုပဲဗျာအဲ့ဒါလို့အပြစ်တင်တဲ့အခါကျတော့အပြစ်တင်ရင်နေရင်ညာတဲ့လူတွေကလည်းဟာဒီလူတွေလောက်တာပါဟုတ်တုတ်တုတ်ရှိနေတယ်ဟာဆိုတဲ့သဘောမျိုးနဲ့ပေါ့ဗျာအဲသူလာတန်းတာကိုသူတို့ကလည်းပဲဖြတ်ကြတော့တာဆိုဗျာအဲ့ဒီရွာဆိုလူတန်းတာကိုအတော်နေသွားဆိုပဲတခါတည်းဒါဘုရားတော်အဲဒီပိဿဝံကမ္မဝါဒဗုဒ္ဓဘာသာဖြစ်သွားလို့ရှိရင်တရားတရားနဲသွားတယ်လို့ပြောချင်စရာရှိပြတကယ်တော့ပိဋိကန်ကြီးကအဲကိုရဖို့အတွက်ပေးကမ်းတာဆိုတော့နောက်ဘဝကိုပြနောက်ဘဝကိုရဖို့အတွက်ပေးတာလို့ဆိုတဲ့အခါကျတော့ဒါတော့ဒါမိစ္ဆာတိတိဖြစ်တယ်ပြဒါကြောင့်မလို့ဒါကောင်းလို့မကောင်းဘူးပြဒါဒါပြန်မလှူပဲနေရမှာလားလို့ဆိုရင်တော့ဖေဟုတ်ပါတော့ဘောဒါကနာပေကုညတနာကုညဆောက်ဆောင်တနာဆောက်ဆောင်လို့မှာပေါ့လူတို့တရားတွေ။ဘာဖြစ်လို့လုံးပါလဲလို့ဆိုရင်အဲ့ဒီသူရဲ့ဖြစ်ပွားသွားမဲ့အကျိုးကျေးဇူးတရားကိုမျောလင်းရင်ပြီးခလာအလုပ်ကြရမှာ။ဒါတို့စားလုပ်ပြီးလို့ဆိုရင်ကတော့စိတ်တလင်္ကာရဌာန။စိတ်တပရိခါရဌာနဆိုပြီးတော့ဌာနပြုနေတာကိုယုတ်တို့ဖျားဟောပဲ။ဒါလည်းအ낵ကလည်းမထင်ကြဘူးဗျာ။ဒါပေမဲ့တော့စိတ်တလင်္ကာရဒါနာဖြစ်အောင်ရလို့လည်းပဲမပြီးတတ်ကြဘူးပြတ်မလူတတ်ကြအောင်ကျွတ်တော့လည်းအဲ့ဒီအပိုင်းကိုပြင်းပြင်းကလေးဟောပြောတဲ့လေးထားမရှိဘူးရဘာလို့ဆိုတော့နေပြီးတော့ဖြစ်တယ်ဆိုတဲ့အယူဆဟာမိစ္ဆာတိတိဖြစ်တယ်မယူချနဲ့မဖြစ်ဘူးဆိုတဲ့အယူဆဟာမိစ္ဆာတိတိဖြစ်တယ်မယူချနဲ့အဲ့ဒါလိုပဲကျွတ်တော့လည်းအာတန်ပေါင်းအာကောင်းပေါင်းတန်နဲ့ပြောနေတာဆိုတဲ့အခါကျတော့ဒါပဲအရေးကြီးတယ်ဆိုပြီးဒါပဲသူတို့လည်းပဲလုပ်ကြတော့တာပေါ့နော်တကယ်ကြတော့သူတို့လည်းပဲပေးတာပေးပါပါပေးကားရရှိအောင်ပေးပါပေးကားပါပါအဲလိုမျိုးလိုဖြစ်တဲ့အတွက်ပိဿုဘကမ္မဝါဒဗုဒ္ဓဝါဒဖြစ်မှာသီရဏာတွေကမွဲသွားတယ်လို့ဆိုတာမဟုတ်ပါဘူးလို့သူပြောပါတယ်။မှားရင်းနဲ့သီရဏာတော့ဖြစ်တော့ဘောဘာလို့လဲဆိုတော့မိစ္ဆာတိတိကပြုတ်နေတာဟုတ်အဲ့ဒါကိုထောင်ထဲတော့ဖြင်းချင်းကြည့်လိုက်တဲ့အခါကျတော့ငါလေလို့အစတော့မိစ္ဆာတိတိပဲပြုတ်တာလို့ဖះကဒီယူစားတွေမယူဘူးလို့ဆိုလို့ဒါလည်းမယူတာမယူရင်မယူရင်ကနေမှအဲနောက်ဘဝနဲ့ဆက်လင်းလို့ကမရှိတော့ဘူးလို့ဆိုလည်းကြာဒီကနေပြီးတော့လုံတရားကိုခြေခါတော့နောက်ဘဝနဲ့ပဲလုံနေတာဆိုတော့အဘာနဲ့လုံမလဲဟာလို့ခေါ်ဆင်းခြင်းနဲ့ကိုကျင့်သီလတွေလည်းကျင့်နေတယ်ဒါနောက်ဘဝအတွက်ကျင့်တာလည်းမဟုတ်ဘူးလို့ဆိုတော့ဘာနဲ့ကျင့်တာတုံးလို့ဆိုတဲ့အခါကျတော့ကိုဒီမှာကြည့်ရချင်းအကြောင်းလေးတွေကိုမြင်နေအောင်ဘဝဆင်ကျင်တာဖြစ်တဲ့အတွက်ကတော့တဖြည်းတဖြည်းတက်လာတာပေါ့အဲအဲ့ဒါလိုပဲဒါကျုပ်တို့ရဲ့တခါတခါတွေလည်းပဲပြိဿုဘကဘာဝရဘုရားဘာသာတခါတခါတွေလည်းပဲအဲ့တိုင်းပဲတက်လာကြပါပါလို့ကျုပ်တို့ပြောချင်တယ်ဗျာဒါအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဟာဒီရှင်းဘဝတော့ဘဝဖြစ်တယ်မဖြစ်ဘူးတစ်မျိုးပြုတ်လိုက်တာကတော့သူတို့တွေရဲ့အီးသွေးတွေတက်လာပြန်ပဲဖြည်းဖြည်းနဲ့မြန်မြန်ပဲလို့ဘာဖြစ်လို့လဲဆိုတော့သူတို့လည်းပဲရပ်နေတဲ့လူတွေပါမဟုတ်ပဲသူတို့လုံးဆရာရှိတာလုံနေတာပါပဲလုံတဲ့အခါမှာရှင်းဝတော့ဘဝမပါအောင်လုံရင်းလုံရင်းကနေပြီးတော့အပီတွေကတက်တက်လာမှဖြစ်တယ်တဲ့ဒါတော့ဆိုပြီးတော့အရိယာဆိုတဲ့အဖြစ်ကောင်းကောင်းရောက်ပါပဲအရိယာရဲ့လောဘစပြုပြီးရောက်ပြီလို့ဆိုလို့ရှိရင်လည်းပဲအရိယာရဲ့အဆုံးဒီလည်းပဲဒါရောက်ပါပဲလို့သုတ်ဖြစ်စိတ်ချလက်ချတယ်ရုပ်ကြည့်ပါလေဗျ။အဲကြောင့်ပိဿုဘကမ္မဝါဒဗုဒ္ဓဘာသာဖြစ်ရတာဟာတော့ဖြစ်ဒါဖြစ်တော့ဖြစ်ခဲဖြစ်တခုကိုဖြစ်ရတာဆိုပြီးကြလားကိုအပေါ်မြတ်ထားချပါလို့စိတ်ထဲမှာပြောရပါဗျာ။ကိုတပည့်ရာဒီဘုဇဝဲကိုအဲ့ဒါတလေးပါရောက်လာတဲ့ဒီကိုရတော့လည်းရောက်လာကြတဲ့သူတွေဒီသူတွေကဒီစကားလေးကိုပြောလိုက်ရပါတော့။စိတ်တော့ဖြစ်ခဲဖြစ်ရတာဖြစ်တဲ့အတွက်စိတ်တက်အောင်လည်းပဲကြိုးစားကြပါလို့သူတို့လည်းပြောရပါပေါ့နော်။ဒါလေးလည်းပဲဘုရားပွဲမှာကိုကိုကိုဝမ်းမြောက်စရာလေးဖြစ်တဲ့ကိုအဲဖောဖောနေပြီးတော့ပေါ်ပြီးတော့ပြောပြလိုက်တာပါလို့သူပြောရပါဗျာတော့။တခါဒီပွဲမှာရောက်လာတဲ့သူတွေကိုပါပြောရမလဲလို့ဆိုလို့ရှိရင်ကတော့အဲတပါးဝိဟာရီတို့
ခုဆိုရင်ဒါအသက် level 80ရှိနေပြီပေါ့ဗျာ80ရှိနေပြီဆိုတော့ဒီအတွက်မှာဘာတွေလုပ်ခဲ့သလဲဘာတွေလုပ်ပြီးနေပြီလဲဒါလေးလည်းပဲဓမ္မဝိဟာရတို့ကိုချင်းတက်ကြတဲ့သူကိုဒီပေးရမယ်ဗျာအဲ့လိုဒီပေးတော့ဘာပြောရမလဲလို့ဆိုရှင်အဲကျွန်တော်တပားဝိဟာရီကိုရှင်းတတ်တဲ့သူတွေကတပားဝိဟာရီတွေတော့ဖြစ်ဘာဖြစ်နေကြပြီဘာလုပ်နေကြပြီလို့ဆိုတာကိုအပြင်းပြအောင်ဒါပြောပါမယ်လို့ပြောပါပေါ့အခုဒါနောက်ပိုင်းဖြစ်ကလေးပဲပြောပါမယ်ဒီပိုင်းဖြစ်တယ်ဆိုတာကတော့အကြောင်းအလျောဆိုတာလဲရှင်းခါကတိခဲ့ကြပြီတော့ပါပြီပေါ့အခုဒီနှစ်ထဲမှာမနစ်ကကနေပြီးတော့ဒီနှစ်အတွင်းထဲမှာနောက်ထပ်တပားဝိဟာရီတပါးတို့အာတို့ရဲ့တပါးဝိဟာရီပေါင်းထဲမှာနေနေပါတယ်လို့သူတို့ပြောရမယ်အဲ့ဒီတပါးဝိဟာရီဆိုလို့ရှိရင်တပါးဝိဟာရီလုတ်တဲ့သူဆိုလို့ရှိရင်အဲသီရဝါဒမှာဂုံဒိဋ္ဌာအနေနဲ့ဆိုရင်တော့စိတ်တန်းတွေကရှိတယ်လို့သူတို့ပြောရမှာပါဗျာစိတ်တန်းတွေကရှိတယ်လို့ဆိုတာကတော့သဘေအနေနဲ့ဆိုရင်လည်းပဲအဲတို့ပမာပြီမှာသတ္တဆုံးလို့ဆိုတဲ့သဘေဝဲတွေကိုပြီးစီခဲ့တဲ့ပုံကအားလို့သူပြောရမှာပေါ့နော်အဲနောက်တစ်ခါသူ့ရဲ့လုပ်ငန်းကံကအနေနဲ့ဆိုရင်လည်းပဲအကြောင်းတိုင်ဖုန်ကြီးတင်တန်းကျောင်းလို့ဆိုတာပါသူဥက္ကဋ္ဌလုပ်ခဲ့တယ်သူအားလို့သူပြောရမှာပေါ့ဗျာအဲအဲ့ဒီသူကနေပြီးတော့ကျွတ်တို့တပားဝိဟာရီလုပ်မယ်ဆိုတော့ဘာသူဦးတော့ကကျွတ်တို့ဒီနေရာမှာပဲနားပြီးတော့တောင်းဆိုတော့မှနေပြီးတော့အကျွတ်တို့လုပ်ပေးလိုက်ပါတယ်ခုတော့ဒါအကျွတ်တို့ပြစ်စောပါကမ္မဝါရဘုရားဝါသာဖြစ်ကြတူလေးတိကျပါတော့ဒါအကျွတ်တို့ပါဒါကဓမ္မတို့ရဲ့ဖြစ်ကြရာဖြစ်နေဓမ္မဝိဟာရီနှစ်ပါးရှိတယ်လို့သိပေးကြပါလို့သူတို့ပြောပါပေါ့နော်သူတဲ့ဟာတော့ဖြင့်ငရွယ်နုပြပါသေးတယ်လို့ပြောရပါဗျာအဲသူ60ပဲပြည့်တယ်ဒါက6နှစ်ပဲရှိသေးတယ်လို့သူပြောပါတယ်ဒါအဲ့တော့ဒါလေးနဲ့ဆက်ပြီးတော့ဘာဖြစ်လို့သူပြောနေရတာလဲလို့ဆိုရင်အဲကျုပ်တို့တယောက်တည်းကိုပဲတစ်ချိန်တော့တော့ဓမ္မဝိဟာရီဖြစ်နေခင်ဗျားတို့သိကပ်ပြီးနေကြရရနေပြီးတော့အဲကျုပ်တို့ကလည်းပဲဒီကောင်ကတော့ချုပ်တော့ပါဗျာဟုတ်လား80ဆိုတာတော့เนาะအဲလို့ဆိုကျုပ်တို့ဒီကောင်ချုပ်သွားရင်ဘသူ့ရတို့သိကြရမလဲလို့ဆိုတဲ့ဟာမျိုးလည်းပဲသိတဲ့မှာသနုဇနာဖြစ်နေဖြစ်เสียရှိတာပေါ့နော်အဲလို့ဆိုတော့တပားဝိဟာရီတပားနောက်ထပ်ဖြစ်ရှိလေလို့ဆိုတာခင်ဗျားတို့သိဖို့ရပါတယ်ပါတယ်ပြီးတော့လည်းတချို့သူတွေကကျွတ်တို့ကိုကြီးကတ်နေရနေပြီးတော့နောက်ထပ်တပားဝိဟာရီတပားပေါ်လာတဲ့အခါမှာအဲ့ဒီတပားဝိဟာရီတပားကိုမကြည်တော့ဖြစ်တယ်ခင်ဗျားတို့မကြည်နေကြဘူးလို့ပြောရတယ်ပေါ့ဗျာနော်အဲ့တော့အဲ့လိုမျိုးဖြစ်မဖြစ်ပေးကြပါနဲ့လို့ပြောရပါပေါ့အကျုပ်ကတော့ဒီတရားနေပြီးတော့ကျုပ်တို့ကိုစီကတ်ကြတဲ့ကျုပ်တို့ရဲ့ကုပိယတ္တမှာရှိတဲ့သူရောပိယတ္တထဲမရှိတဲ့သူရောအလုံးကိုဒီပေးရမှာတော့အဲအဲ့ဒီတပါးဝိဟာရီနဲ့ကျုပ်တို့နဲ့အားတော့ဖြစ်ဒီစိတ်ထဲတဝန်းနေပါပဲလို့အဲဒါလိုပြောရမှာဗျာနော်ဒီစိတ်ထဲတဝန်းနေဖြစ်တဲ့အတွက်ဒါကျုပ်တို့နဲ့ထပ်တူအဲ့ဒီတပါးဝိဟာရီကိုလည်းပဲစီပေးရမှာပေါ့အဲ့ဒီလိုကြီးမပေးနိုင်ဘူးလို့ဆိုရင်တော့အဲကျုပ်တို့ပြိဿတ်ထဲပါတော့ဖြစ်ဒါမအောင်မြင်တဲ့ပြိဿတ်ချို့တဲ့တဲ့ပြိဿတ်လိုပဲကျုပ်တို့ဖြစ်မှတ်ယူပါမယ်လို့ဒါလိုပြောရမယ်ဗျာနော်ဆိုလိုတာကတော့ဖြစ်ဘာလို့လို့ဆိုရင်တော့အဲ့ဒီတပါးဝိဟာရီဟာတစ်ချိန်တော့ဘာခဲဘာပဲဖြစ်ခဲ့ဖြစ်ခဲ့မဖြစ်ခဲ့မဖြစ်ခဲ့အဲဆိုလိုတာကတော့ဖြစ်အခုပိဿုဗံကမ္မဝါဒဗုဒ္ဓဘာသာရဲ့သာသနာရဲ့အကျိုးကိုယ်စွမ်းဉာဏ်စွမ်းရှိတယ်လို့အပြည့်သူထမ်းဆောင်ပြီးနေတယ်ဗျာအကားအလုံးအဖို့တန်တဲ့လုပ်ရမယ်ဗျာတို့တို့ဘုရားလက်ထက်ကဆိုရင်ကတော့ဘုရားတရားလဲပြီးဟောနေတယ်လို့ဘုန်းကြီးဟာတရားလဲပြီးဟောနေတာအဲ့တော့ဘုရားနဲ့ထပ်တူပဲပေါ့ဗျာနောက်ကနေလိုက်ပြီးတော့ဘုရားလုပ်ငန်းကိုလိုက်လုပ်နေကြတာဘုရားလည်းပဲခုခေတ်ကတော့လဲပြီးတရားဟောနေတာဆိုတော့မဟုတ်တော့ဘူးဗျာခုတော့ဒီလက်စစ်တရားလဲသိခေစားနေတာဖြစ်တဲ့အတွက်ကိုပေါ်တာတော့လေအဲအင်တာနက်တွေက
คอมพิวเตอร์นี่เลิกหนีอะพ่อป่ะยาตัวเลิกหนีมาเลยลูกตัวเบี้ยวมาป่ะเนาะไอ้ลูกเบี้ยวลูกพี่เนี่ยด้วยคิดเนี่ยเสียวหนีเนี่ยที่ทำอย่างนี้เราเราตัวเลิกหนีพี่เนี่ยด้วยแค่กูพิสูจน์กับมาว่าเราพูดภาษาตัวเย่ก็งงสิเราห้องกูเว้ยลูกเลิกหนีมาเลยลูกตัวเบี้ยวมาป่ะเนาะไอ้ดูทำอย่างนี้เราจะว่าทว่าวิหารีเนี่ยดูดูเวลูเวจุดดูสิท่าพี่เราจีนอยู่วิชาภาษาหรือรูปย่อมาหมดเนาะแต่เราบัญชีในบุรุษเนาะจุดว่าเลยดีดูฮะทว่าวิหารีได้บอกมาบัญชีในเนี่ยดูเวลูเวไม่ใช่ผิวอย่างไรเพลหรือรูปย่อมาว่าอย่างเนาะแล้วทุกราเราตู้บัญชีจ้าเวดีทว่าวิหารีอยู่เราเนี่ยจีนีราเวทุกที่ทว่าวิหารีเนี่ยดูเวทุกทุกอย่างตู้รูปนี้เนี่ยด้วยตู้มีกี่อย่างเลยเว้ยจุดดูเลยมันกี่อย่างมาเว้ยรู้เว้ยไอ้รู้เว้ยมีอย่างมาบ้างยาไอ้เราเครื่องจานเครื่องจานบีรอบเชี่ยมันมีปีชาเต้รู้เยอะมาบ้างเนาะไอ้สุรุราดอบเชี่ยมาวิหารีสุราแต่ตาเรียนเว้ยรู้เยอะมาบ้างยาไอ้ราลีเลยเว้ยปฏิยาคู่มาวิหารีนิบาลเลยปูโดเขวี้ยมาปูโดชาเรียตุเรียนเนี่ยมาวิหารีโหจีดูลาไม่จีดูลาลุสราโหนิบยาแต่เขาเนี่ยถ้าจะว่าบ่เออไม่จีดูไม่พี่อะไรเอาแต่ในเรื่องที่จีไม่ใช่มาหรอกเขาต้องรู้เลยพี่ว่ามาบ่เนาะเออพันธะกูพันธะไหนบุไม่จีไหนบุสุดสวยเนาะยูดูตัววิหารีเจ้าบุไม่จีไหนเนี่ยดูลูกเอ้ยยูตัวไหนก็ไม่อยู่เลยลูกสาวลีดอกเชี่ยที่อันนี้จีน่าไล่บาร์เอ้ยลูกตัวพี่ว่ามาอย่างเนาะเออไอ้ลูกมีลูกเสด็จด้วยไม่จีรามาที่จะมาเอ้ยลูกตัวพี่ว่ามาบ่เนาะนอกตะคู่นี่แหละจะดูย่อมาတော့ซูซูมาสกาลีลูกโดอะไรไม่เห็นนะครับซูซูมาสกาลีสุราก็เป็นหลาเลลูกสุราก็จ้ะจูดูตะบาวิหารีนอกกูไล่ณีจาได้ตูนี่บาเจอซูซูมาเตียกลีดิคิดไม่ทันนะครับคิดไม่ทันเลยสุราก็บาเลลูกเสียก็อัจฉะตะฉะ3ฉะหลอกที่ธรรมะตะฉะก็บาเลลุสุรุษิยโลกายีมาไม่ท้องกาได้ในอย่างตะคู่ชื่อไอ้นี่ไม่ท้องกาได้ในอย่างตะคู่อ่ะบาเลลุสุรุษิยกูยันลุลาได้ตูเตียวยอกกูนึกได้แบบผิดๆกูที่เล่ยอกไปผิดๆรู้หมดใส่นี่ใส่ท้าได้ไอ้นั่นนี่เนี่ยนะถ้ากูแล่บาชูได้แบบผิดๆป่ะเนาะเออลูกกูบอกว่ายังเลิกลาได้ตุ๊กเดียวกูว่านี่พี่รอเปลี่ยนพี่รอคู่กันตัดเลยอ่ะคู่กันน่ะแล้วเว้ยว้าวๆลูกเกี่ยวมาลูกเว้ยว้าวๆลูกสร้าคุยตะกองอ่ะคุยตะกองใกล้คุยตะกองแล้วคู่กันน่ะเว้ยจองตะกองอ่ะจองตะกองใกล้แล้วจองตะกองแล้วคู่กันน่ะเว้ยนัวตะกองอ่ะนัวตะกองคุยเนี่ยนัวตะกองอ่ะแล้วคู่กันน่ะเว้ยเออลูกเว้ยตัตวะไดหาตู้ยังเลิกได้ตู้ตัวเราคู่กันท้าทีเดียวหรือเปล่ามาบอกจ้ะเออไอ้ลูกมีลูกคู่กันเนี่ยแท้มาช่วยเห็นนอนเลยทัดเดียร์ฮะเออคู่กันเราคู่กันท้าเลยหรือเปล่ามาจ้ะไอ้คู่กันเนี่ยพิเศษเลยเว้ยลูซี่มาเลยเต็มบ้านเนี่ยตู้เลยจ้ะเออเจ้าสุยโดนรอซ้อซ้อที่ตัวเปลี่ยนมีจัดเลยลูซี่มาเต็มบ้านเนี่ยสั่นเลยลูกบอกเนาะยาวๆก็กูยังเลิกไปสิสิทธิ์แท้พิ้งกันเนี่ยสุขิดมาละไอ้เนี่ยพี่เนี่ยสุผิดตัวเลยสระไอ้น่ะบาเลยลูกเองอ๋อจตุตุ้ยลั่นตัวราลูกบอกไม่รู้เว้ยบ่เนาะไอ้ลั่นตัวราลั่นอยู่เนี่ยมาปี้ไว้เนี่ยแล้วถ้าตุ้ยอึดตะคูถ้าทับพี่แล้วอะดรีนาลีนสระอย่านี่ก็พุทธองค์ก็นี่ก็ตุ้ยอึดไอ้ตุ้ยเนี่ยโหชาติที่แท้ไปไล่ไปเลยบอกเลยตะชาสระแล้วเว้ยโยอเบวะก็ตะชาတော့บ่รู้ว่าเปียตะชาจ้ะแท้ไปไล่ไปเลยบอกเลยตุ้ยแล้วตะชาแท้ที่อ้ายยောက်ลาไปสิอยู่อ่ะကောင်းပြန်နေတော့တာဆိုရရတခါတယ်ဥပါတချို့လင်မယားတွေရပြကြတယ်ဆိုရင်ပူပြီးပေါက်ခွဲဗကနေပေါက်ခွဲအကုန်လုံးတခါတဲ့ဝါစားတွေဆုပ်ဖြဲပြစ်အဲအိမ်ဒီပါးတွေဓာတ်နဲ့ခုတ်ပြီးအဲ့လိုတွေလောက်ကြတာရှိတယ်အဲ့ဒါပါလေလို့ခုတ်တာလို့သူစိတ်ထလုံးလို့စိတ်ထတယ်ဆိုတာကအဒီနယ်လေးကနေပြီးတော့ဗကြတတ်ပြီးတွေ့တဲ့ကိုရောက်သွားတဲ့အတွက်မနေတိုင်းမထိုင်တိုင်းဖြစ်ပြီးဒီကလာထတာလို့သူပြောပါပေါ့တော့အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်သာတတဝတိုင်းပါလက်ရှိတိုင်းမှာအဲ့လိုမျိုးလိုထက်ထက်ပြေးလိုက်တာဟိုပါလာတာနဲ့တူရဲ့ဗျအ
ไอ้တော့လူလည်းပဲတက်ရှိပဲလို့ဆိုတော့ကိုယ်ရန်လောက်လာပြီလို့ဆိုရင်တော့ဖြစ်တော့တာပေါ့ကိုပြောရမှာပေါ့နော်အဲ့ဒီလိုဖြစ်တော့တာဖြစ်တဲ့အတွက်ပြန်ပြီးတော့ရန်တော့ဘူးချင်တတ်တယ်အဲ့ဒါလည်းလူအလေးပဲဗျတချို့ဆိုရင်အဲတတ်ပြီးလေးတော့ကကနာစီလွတ်လိုက်တယ်လို့ဆိုဖြစ်ရဲ့သူတို့เจ้าတကယ်ချင်းနေရာနေပြီးတော့သူ့လည်းပဲနိုင်သားတာတို့လို့ပါလို့လုံးပါပေါ့လုံးပြီးလို့ဆိုလို့ရှိရင်သူကငိုပြီးတော့သူ့အမေတိုင်းနဲ့သူ့အဖေတိုင်းနဲ့ဆိုရင်အဖေလုတ်တဲ့သူကလည်းသူကလည်းသူ့ခံစားရတယ်လို့ပဲခံစားရပြီးတော့ခုနလိုပဲအဒီနယ်လင်းနေရာထွက်လာပြီးတော့တရားတွေကထွက်လာပြီးတော့အဲသူ့သားတော်ကတော့ပဲသူများနဲ့သူများနေပြီးတော့လုံးလို့ရှိရင်အိမ်ပြန်ပြီးတော့ငိုပြီးပြန်လာရင်အရိုက်ပဲဟောပြောရတယ်အဲ့ဒါဘာလုပ်လိုက်တာလဲလို့ဆိုရင်အဲ့ဒါအရိုက်တသွင်းပေးလိုက်တာတော့ဘာလဲလေတကယ်တော့နော်အရိုက်တသွင်းပေးလိုက်တာအဲ့တော့ဘယ်နည်းနဲ့မှပြန်ပြီးတော့မလုပ်ရဘူးဗျာဟုတ်ပါတော့လူဟာတယောက်တည်းနေတာမဟုတ်ဘူးဗျာလူဟာကိုယ်ကိုယ်လေးနဲ့ကိုယ်ချင်းနေတာမဟုတ်ဘူးဗျာလူဟာဖွဲ့စည်းနဲ့နေတာဗျာလူဖွဲ့စည်းနဲ့နေတာဟုတ်တယ်နော်အလူဖွဲ့စည်းနဲ့နေတာဖြစ်တဲ့အတွက်ကွာအဲ့ဒီအခွင့်အစည်းပိုင်းဆိုင်ရာကိုဒါပြပြမသွားရလေအောင်ဆိုလို့ရှိရင်ကို့ရန်လုတဲ့သူကတော့သူ့အတိနဲ့သူချုပ်တဲ့ပြီးတကလားရန်လုတာလို့ထားလိုက်ပါတော့ရန်လုခံရတဲ့သူကဘယ်တော့မှပြန်ပြီးရမတော့ဘူးအောင်အဲကျုပ်တို့ဘုရားဖျားဆိုရင်လည်းပြောတယ်ဗျအခါလေအဲ့လိုရန်လုတဲ့သူကိုရန်တော့မှုရဲ့ရမငိမ့်ဘူးပြဘယ်တော့မှရမငိမ့်ဘူးလို့ဆိုတာပြောချင်ပါဗျာအဲ့ဒီလိုမျိုးလို့တဘာဝတာပါတယ်သူတို့ဘုရားဟောထားခဲ့တဲ့စကားရှိတယ်ဗျအဲကျုပ်တို့ဘုရားဟောထားခဲ့တာရှိုံနဲ့မလို့ဟုတ်ခဲ့တယ်တကယ်လူအဖြစ်ကိုကြည့်လို့ရှိရင်လည်းရန်လုတဲ့သူရဲ့ရန်လုတာကိုမှမေးပြီးကြလားကိုယ်ကမပြီးရန်တော့မူလိုက်ရဲ့အဲ့ဒီလိုရန်တော့မူတာကိုမှမေးပြီးကြလားရန်မငြိမ့်ဘူးဗျအဲ့ဒီလိုမငြိမ့်တာဖြစ်တဲ့အတွက်ဒါလေးမငြိမ့်တာလားဆိုတော့သုံးမိအစင်လိုက်ဆက်လိုက်ကြည့်လိုက်လူလောကကြီးကိုအခွက်ခွဲပြားပြားကြီးဒါကြောင့်မို့လို့ဘယ်တော့ဘယ်တော့မှကိုသားသမီးတွေကိုရောကိုကိုယ်တိုင်ရောကိုရဲ့မိတ်ဆွေတင်ကားတွေရောရတုပ်ပုံမှုကိုရတဲ့လူတို့ပြီးစုပါကံပါဝါဒဘုရားဝါဒတွေကခေါင်းချရလိမ့်မယ်ဗျာနော်ဒါလေးလည်းပဲကိုသားပေါ်လာလို့မို့လို့ဒီကားပြောတာပါဗျာနော်ဒါသူကြားတယ်အဲရတုပ်မှုကမလုပ်သလိုကိုသားသမီးလည်းပဲဘယ်တော့မှရတုပ်ပုံမှုနေတယ်လို့ပြောမှာပေါ့နော်အဲ့တော့ဗာပြောမလို့ဆိုတော့ရှေးခါကတော့တိခံလို့ပြောတဲ့သဘောမျိုးလို့ပေါ့ဗျာ။ဟုတ်ပြီတိခတယ်ဆိုဘယ်လိုခါမှာတော့။ဘယ်လိုဆိုရင်သူများရန်လို့ရငုံနေရပါလား။သူများရန်လို့တဲ့အတိုင်းခန်းနေရပါလား။အဲ့လိုပြောကြရရှိတယ်။ကိုကရန်တော့မူတာပဲတတ်တာ။ရန်တော့မူတာပဲတတ်တဲ့အခါကျတော့ရန်တော့မမူရဘူးတဲ့လို့ဆိုတဲ့အခါကျတော့ငုံခံနေရမယ်လားလို့ပြောကြရရှိတယ်။အဲ့တော့ဈာရကထွက်လာမရှိဘူးရှင်လည်းရဘူးဗျသူကအဲ့ခွေရတော့မပူရလို့ရှင်ကတော့ဖြင့်ဘုခါတော့ပဲဘုဒ္ဓရာဆိုတော့ဘုလည်းပဲဘယ်သူမှမခံနိုင်ကြဘူးဗျကိုကိုအတွက်ကလည်းပဲကိုကနေပြီးတော့ကားခွေချင်တာဆိုတော့အဲ့အဲ့လိုမျိုးလို့နီလန်းတစ်ခုရှိရမှာအဲ့နီလန်းတစ်ခုရှိရမှာကြီးအဲ့နီလန်းပျောက်တယ်အဲ့ဒါလေးကိုအတိပေးလိုက်ရှင်တာပါဗျထည့်ပြီးတကယ်လားအဲ့ဒါလေးကိုအခုတပတ်ဘုရားကြီးပူတော်ပွဲကိုအာရောက်လာနေကြတဲ့သူတွေနဲ့မမသားသားလေးအတားပြကြပါဗျ။အဲ့ဒါဘာလဲလို့ဆိုတော့သူ့ရဲ့သမိုင်းကြီးနဲ့ချီပြီးပြောတယ်လို့ဆိုရှင်။သူ့ရဲ့သမိုင်းမှာဟိုရှေးပွေတည်းကလေးကလူတွေစုမိပြီးနေကြတဲ့ကစုမိနေတဲ့သူတွေဟာစုရတဲ့အတွက်အကျိုးကျေးဇူးများတာတွေလည်းသိရတာပေါ့နော်။အဲစုရတဲ့အတွက်ကြိုးကျေးဇူးများတာဆိုတာဥပမာတစ်ခုအခုဦးသိန်းဝေတို့ထေရောက်လာကြတယ်ဆိုတော့ဒီဝေတို့ရောက်ဖြစ်ပါလားသူပြေဘူးအဲစားသုံးတဲ့လူတွေရှိလို့သာလေဒါကွာနေပြီးတော့တောင်းလို့ဖြစ်တာပေါ့နော်အဲဒီလိုမျိုးလို့ဖြစ်တဲ့အတွက်ဒါစုနေတာယူရှိတာတော့ပြောပါဘူးဒီလိုဆိုရင်ရန်ဖြစ်ရင်စုတာအကွဲဆုံးပါလားအဲဒီလိုမျိုးလို့ရန်ဖြစ်စေတတ်တဲ့အကြောင်းတွေကိုသာသနာပဲဆိုတဲ့သာသနာတော့အဲ့ဒါကိုဘယ်လိုပြောလို့ဆိုလူရဲ့အချုပ်အချာဘယ်လိုပြောရပါ့မလဲလူရဲ့အချုပ်အချာဆိုတာက
ယူရီတယောက်နဲ့တယောက်လေးပြဲပြီးတော့ကွဲပြဲပြီးတော့မသွားရလေအောင်ချုပ်ထားတယ်ပစ္စည်းဖြစ်တယ်ချုပ်အဲ့ဒီချုပ်ကလည်းပဲကျကြတဲ့ချုပ်ဖြစ်တယ်ဆိုတော့ကျကြတဲ့ချုပ်ကိုအချုပ်အချာချက်ချာဆိုတော့စကားရှိတယ်ခလားအဲလူအချုပ်ချာတရားတွေဗျအဲ့ဒါကိုတရားလို့သူတွေမသိကြဘူးအဲ့ဒါကိုတရားလို့သူတွေမသိကြတဲ့အခါကျတော့အဲ့ဒီအချုပ်ချာကိုခုရှိကလေးကဒီအချုပ်ချာကိုသိပေမဲ့သူကိုအာဒါအာထကကြတဲ့လူတွေရတယ်ကဲအဲဘုရားတော့ဘာမှမလုပ်နဲ့စားပြပြန်ကိုစရာအေးစရာဆက်ရတာလည်းတော့မပူနဲ့ဒီအချုပ်ချာကိုကျူးလွန်တဲ့သူကိုသိပေးတဲ့လူကဘုရားလို့တော့ဟောအဲ့လိုမျိုးလို့အဲ့ဒါအာနာအပ်တယ်။အဲ့ဒီအာနာအပ်တဲ့အားခံရတဲ့သူကဘာလို့ရပါလဲ။ဆရာတော်သိပေးပါဘော။အဲ့သိပေးပါဆိုတော့ဘုံဘုမသိရှိတာပဲ။သိရပါဗျာ။ဥပါရထဲမှာတယောက်ကတယောက်ကိုစော်ကားတယ်။တယောက်ကတယောက်ကိုစော်ကားပြီ။ကိုယ်ကတော့အဲ့ဒီစော်ကားချက်ပေါ်မှာပြီးပြီလား။ခံစားရချက်ဖြစ်နေပြီလို့ဆိုတော့ဟုတ်ရတဲ့ခံစားချက်ဖြစ်နေပြီဆိုရင်ကိုယ်ပြန်တုံ့ပြန်ချင်တော့တာပေါ့ဗျာ။ဟုတ်ရတဲ့ခံစားချက်ဖြစ်ပြီဆိုရင်ခုနပြောသလိုပဲအဲဒီနယ်လင်းလို့ဆိုတဲ့ဒီတက်ကဟုတ်တော့ကနေထုတ်ပေးလိုက်ပြီ။ထုတ်ပေးလိုက်လို့ရှိရင်ကျွတ်သွားသူရကြွလာတယ်။သူရကြွလာတဲ့အခါကျတော့နေနိုင်တော့ဘူး။ဟောဖြစ်လာပြီ။ပြန်မယ်ချချင်တော့တာဆိုတာပြောလို့ဒါသတ္တဝါတိုင်းသတ္တဝါတိုင်းအလုံးကြီးခြားကြတာပဲ။လူတွေလည်းပဲအဲ့ဒီသဘောပဲသတ္တဝါတွေကအစိမ့်ပိုင်းတစ်ခုလို့ဆိုရတာကျတော့အလူလက်ခါတော့တာလို့ဘယ်လိုပြောကြပါလဲနော်။အဲ့လိုပဲခြားကြတာလို့ပြောကြပါလား။အဲ့တော့အဲ့ဒါကိုခုနကကိုယ်ပါချုံချာရှိတယ်ဆိုတာမသိဘူးလား။ကျွဲတွေတို့နွားတွေတို့ခွေးတွေတို့ကြောင်တွေတို့ဟာချုံချာရှိတယ်။ချုံချာပြီးပြီဆိုသူတို့ကသူ့နေတာပဲ။အဲ့သူတို့ကသူ့နေတာမရှိတဲ့အတွက်သူကချုပ်တာသူ့နေတာမရှိတဲ့အတွက်ဒီသူ့နေတဲ့သူကြီးအာပြည့်ပြည့်မသွားရလေအောင်ခေချောင်းပေးတဲ့ဥချိုရေးရှိအဲ့ဒီဥချိုရေးဆိုတာတကယ်လူတွေရဲ့အချုပ်အချာကိုထိပေးလိုက်ရတဲ့အတော့ရှိတဲ့သူတွေကိုဥချိုရေးတာပေါ့ဘယ်လိုပြောရမှာပေါ့နော်ဟောခွေးတွေကြောင့်နေမှာမရှိဘူးလူပါရှိတယ်ဗျဘာသာရေးတွေမပေါ်ခင်ကတည်းကရှိတာဗျအဲ့ဒါ ఏరి ပေါ်ရစရာဟိတူပါတာဆိုရင်လူခဲ့တဲ့နှစ်ပေါင်းအဲ9000နဲ့900လောက်ကပါပေါ့ဗျာဒါဆိုဆိုအဲဒီနောက်မှာနှစ်ပေါင်း3000လောက်ကဒီဘရူဖာတာဆိုတာပေါ်ရလိမ့်ပြီအဲနောက်ကြပါနှစ်2000လောက်ကျတော့ခရစ်ယာန်ပါပါပေါ်အဲနောက်နှစ်ဒီနဲ့နောက်ပိုင်းကျတော့မှမုစလင်ပါတာဆိုတာပေါ်တယ်ကျွတ်တို့ဗုဒ္ဓဘာသာဆိုတော့နှစ်2500တော့ကျတော့ပါကျွတ်တို့ဗုဒ္ဓဘာသာအတွက်ရှင်းကြတဲ့ဟိန္ဒူဘာသာတောင်မပေါ်ခင်ကတည်းကဥချုပ်ရေးရှိတယ်။ဥချုပ်ရေးဆိုတာဘာသာရေးတဲ့အတူတူပဲဗျာ။ဥချုပ်ရေးကလည်းလူတွေရဲ့မကွဲအောင်မပြဲအောင်ချုပ်ချာကိုသိပေးတဲ့သူပဲ။ဘာသာရေးကလည်းပဲလူတွေရဲ့ဒုနဲ့ဒုဟာမကွဲအောင်မပြဲအောင်သိပေးတဲ့လူကန်။အဲဒီခုတော့ရှင်းရတော့ဥချုပ်ရေးကမနိုင်တော့လူတွေပါဒီအရှုပ်ချာကိုလည်းပဲဖြစ်ဖြစ်တယ်။ဒါလေးလည်းပဲအကြောင်းတင်လို့ပြောပါတော့။ဘာဖြစ်လို့လဲဆိုတော့ဖြစ်ဖြစ်တယ်လို့ဆိုတာသူ့ထဲမှာမျိုးစီကိုဖြစ်နေတယ်။ဒါကြောင့်လူတယောက်တိုင်းစီမှာဘယ်လိုမျိုးစီဖြစ်ရှိနေတယ်လို့ဆိုရင်ဝိရိယပါလာတာလားဒီမျိုးစီကသူ့အမေဖေးပြပါလာတာလားဆိုတော့ဟုတ်။ဒေဝေဒီကပါလာလည်းမဟုတ်ဘူး။သူ့ဘယ်ကမှပါလာလည်းမဟုတ်ဘူး။အဲ့ဒါသူ့လှုပ်လိုက်ရာနေပြီးတော့ဖြစ်နေရဲ့ရပါဘူး။သူကဘာလုပ်တယ်။သူများကိုသူ့ပခံကြောင်းအနေထားရှိတဲ့သူကိုသူကဆဲလိုက်။ဆဲလိုက်တဲ့ဆိုရင်ဆဲတဲ့လူကဒီမှာကြံခဲ့။ဆဲတဲ့အပင်ပေါက်ပြီးပြီဆိုတော့ဆဲတဲ့မျိုးကကြံခဲ့မှာပဲပေါ့နော်။သူများကိုရိုက်လိုက်ပုတ်လိုက်ပြီ။အဲရိုက်လိုက်ပုတ်လိုက်တဲ့လုပ်ငန်းလုပ်ပြီးပြီဆိုရင်အဲရိုက်လိုက်ပုတ်လိုက်တဲ့မျိုးကဒီမှာကြံခဲ့။အဲ့လိုဆိုတော့ရိုက်တာဗုဒ္ဓဟာလူအချုပ်ချာရအိကံကလနာဖြစ်တယ်။အဲ့ဒါဆိုတာမလုပ်တာ
လူချုံချာရတိကံကလနာဖြစ်တယ်အဲဒီလိုမျိုးလို့သိပေမဲ့သူဒီမျိုးစေးကသာသာပြီးပေါက်လာအချိန်ဒီစခုခုနဲ့ကြုံနေတယ်သာပေါက်လာသာပေါက်လာတဲ့အခါကျတော့ဟောသူကဒီခုနဆဲတဲ့မျိုးလေးကဆဲတဲ့ပင်ပေါက်ပါရိုက်တဲ့မျိုးလေးကလည်းရိုက်တဲ့ပင်ပေါက်ပါခိုးတဲ့မျိုးလေးကလည်းခိုးရပြန်ပေါ့ဒီခိုးတဲ့မျိုးတို့ဆဲတဲ့မျိုးတို့ရိုက်တဲ့မျိုးတို့ဆိုတာဒီလူကြီးမှာဘယ်ရရတာလို့သိသူလိုက်ခဲ့သူဒီမှာပြောကြသူဆဲခဲ့လို့သူခိုးခဲ့လို့သူဒီမှာပြောကြသူမဆဲဘူးမဆိုးဘူးမခိုးဘူးမဆိုးဘူးဘယ်ရမဘူးမမုတ်ဘူးလို့ဆိုလို့ချက်ဒီကဘာပြောမှမရှိသူလုံးလို့သူဖြစ်တာဒါပေမဲ့လည်းသူလည်းပဲတစ်ချိန်တုန်းကလုတ်ခဲ့တာကိုမှမြည်ပြီးကြလားသူဒီမှာမျိုးဝရှိနေတော့အဲသူ့ကိုအဲဒီလိုမျိုးလို့လှုပ်လို့ရှိရဲ့ခေါင်းပြပြီးတော့ကိုတတ်တဲ့ဆက်ကြီးနဲ့ထည့်လိုက်ပါဆိုလဲထည့်ကပါထည့်ရောဗျာသူကတော့လှုပ်ပါဘူးဗျာဘာလို့လဲဆိုတော့မျိုးဝရှိနေတော့ဒီမျိုးကိုလည်းပဲအခြေအနေတရားတဲ့ကြုံလို့ရှိရင်ဘယ်အထပေါက်ပါအာသတ်ချင်တယ်သတ်ချင်တယ်ဗျာသာထလာပြီးလို့ဆိုလို့ရှိရင်ပရိယုထာတာကိလေသာခေါ်တာပေါ့ဗျာအဲ့ဒါကြီးထလာပြီးလို့ဆိုလို့ရှိရင်ตัดเดชยောက်บาชิดีกว่าเอาพี่มาดอกตานอกคําเลยเออดูไอ้ดิโลမျိုးလို့လုံးတော်တာอ่ะဒါဘာလေးလို့လဲဆိုအဲ့ဒီလိုตัดလိုက်တဲ့အတွက်သူ့ဒီမှာตัดတဲ့မျိုးဖြစ်တဲ့อนุญาติกิริตาอย่างเงี้ยหรอกအဲ့ဒီอนุญาติกิริตาလို့ဆိုတော့ยูยูจาจาแกတော့วีซ่าတော့အဲ့ဒီวีซ่าဖြစ်နေတဲ့ခါကျတော့တကယ်လို့ပြန်ไอ้မျိုးอ่ะตุ๊เนตอเรยีรุมีรุลีรุมีรุเสียอเนถะเตยอย่าอยู่รู้สิเออถ้าพี่รออเปปอกดอกล่ะเนี่ยไอ้မျိုးซี้เนี่ยตุ๊เอเปปอกดอกอ่ะอีเปปอกมาတော့อดีนาแล้วไปคัดดอกอ่ะบ่เนี่ยไอ้อดีนาอ่ะบาเลยรู้สึกได้ครับคุณน่ะเปียวเลยยุ่งหล่นตาดิไอ้တော့บลาวไปไถ่กดท้าบาได้สุนี่ดิบลาวไปอชุ่งชาโกကျူးလုံလို့ရှိရဲ့အိတ်ကြောင့်ဖို့အတွက်အာနာအသင်းထားခံရတဲ့လူတွေရှိနေပါတယ်ဆိုနေနေကြဘူးသူကတော့ကျူးလို့ပါပဲလို့လူကပြောကြတာလို့နော်အဲ့လိုဆိုတော့ဟာသူ့ကိုချုပ်ချာအာသာရှိတဲ့လူတွေကထိန်းကြောင်းတာလည်းမရပါလားမနိုင်ပါလားဒီချုပ်ချာတော့ပြလူချုပ်ချာတော့မနိုင်ပါလားလို့ဆိုတဲ့အခါကျတော့အာသာရေးပြီးပေါ်လာအာသာရေးတွေကတော့နောက်ဘဝအဆူတော့သူခေါ်တော့တာဗျာအဲ့တော့ဘဝပေါ်တဲ့အခါကျတော့တော့ဘဝဆိုတာကျတော့တော့မရှိဘူးလို့လည်းဘယ်သူမှမပြောနိုင်ဘူးလေရှိတယ်လို့ဆိုတာလည်းဘယ်သူမှမပြောနိုင်ဘူးလေမပြောနိုင်ပေမဲ့လို့လည်းပဲမရှိဘူးလို့ပြောတာကမားကျင်ပါပဲရှိတယ်လို့ပြောတာကတော့တကယ်လို့မရှိတော့ပါလည်းပဲရှိတယ်ဆိုတာကောင်းတာကိုလုပ်တာကြောင့်မပါဘူးလို့ဆိုတဲ့အမျိုးလူလူနဲ့ပေါ့ဗျာလူတွေကတော့ဆယ်ဤတီကိုဤတရားဆိုတဲ့သဘောမျိုးနဲ့တော့ဘဝကိုလက်ခံဟုတ်ဆိုတော့လူတွေဖြင့်မိမာရေးချဖြစ်ရဲ့ဆိုတဲ့သဘောမျိုးနဲ့ပေါ့ဗျာဟုတ်ဘောပါတဘွားရှိရဲ့လို့ခံယူတာလူတွေပို့ပြီးမိမာရေးချဖြစ်တယ်ဆိုလိုတာတော့မိမာရေးချဖြစ်တယ်ဆိုတာချုံချလုံချုံတာပေါ့ချုံချထားထားတာတွေတိုင်းလူလိုက်တာပါဟုတ်အဲမိမာရေးချရှိတယ်လေဒီပြောတာပါဆိုတာအဲ့တော့ဆိုလိုတာတော့ဖြင့်လူရဒီချုံချကိုမနိုင်ရတည်ပြီးတော့ပါတာကြီးတွေပေါ်လာတာလို့သူပြောကြတယ်တော့ဟာပါဒရီအရာပဲဖြစ်ဖြစ်လူမူရေးတွေအရာပဲဖြစ်ဖြစ်သူတို့ကဒီချုပ်ချာကိုထိကြောက်ပေးတာရှိတယ်အဲ့တော့သူများတွေရနေပြီးတော့ကိုယ်ကလေးကိုဖြစ်ဖြစ်ကိုယ်ကိုဖြစ်ဖြစ်ကိုယ်ဆွေမျိုးသားချင်းတယောက်ယောက်ကိုဖြစ်ဖြစ်ကိုယ့်ဘက်ကလူတယောက်ယောက်ကိုဖြစ်ဖြစ်စိတ်ဆက်ကလူပြုမှုတယ်လို့ဆိုလို့ရှိရင်ဟာဘာလို့အားပေးတယ်လဲလူမလုပ်ပေးကြတယ်လို့သူတို့ဆိုလိုတာပေါ့ဗျာနော်လုံးဝရတော့မဟုတ်ပါဘူးအဲကျုပ်တို့ဖျားလဲသာတော့ရောပြောနေတာမဟုတ်ဘူးဗျကိအတိပေါက်ပြောနေတာတော့ဇာတိဝိရဏဝိရဏိသမန္တိသာကုဒသနာဆိုတော့ဇာပြောနေတာလားဇာတိဝိရဏဝိရဏိဝိရဏယံတစ်ခုနဲ့ဝိရဏယံကိုဇာတိဝိရဏဝိရဏိသမန္တိသာကုဒသနာဟုတ်တော့ဆိုယံတစ်ခုနဲ့ယံတစ်ခုကိုမတို့ပြဘူးလို့ဆိုတာပေါ့အဲ့ဒါလည်းပဲအခုဒါတို့တို့ကသွားရရည်နှစ်ပါလဲလူတော်ဘွဲမှာပူတော်လာကြတဲ့သူတွေကိုခုဖြစ်တွေ့လိုက်ခုပါဗျ။ဘုရားရတုတ်မှုကြတဲ့ဗျာလို့။ရတုတ်မှုရဲ့ဘယ်နဲ့လောက်လို့ငုံခံပါလားလို့ဆိုတော့။တချို့ချာအာနာအထခံရတဲ့သူတွေကမသိဘူး။ရှိ
ီးခဲ့ပါတယ်ဗျာခွန်လေးအကျိုးချာတာအားခါတဲ့သူတွေကအခုအကျိုးရေးတပါးတွေပဲပေါ့ဗျာတော့တို့တို့အစိုးရအစိုးရဆိုတာခုကိစ္စတော့လေအစိုးရလည်းပြင်သွားတယ်ဗျာအစိုးရကုန်သွယ်ရေးလည်းပဲလုပ်ရတယ်ပညာရေးလည်းလုပ်ရတယ်ဈာမရေးလည်းလုပ်ရတယ်နိုင်ငံခြားရေးတွေလည်းလုပ်ရတယ်သတ်ရှိတွေပေါ့ဗျာအစိုးရဆိုတဲ့သူကရှင်းခါကတော့ကုန်သွယ်ရေးလည်းပဲလုပ်ရမှာပေါ့ပညာရေးကလည်းလုံးကြမရှိဘူးဆိုရတာနော်အဲဒါဆိုကျပါရေးကလည်းကိုယ့်အရာကိုပဲလုံးကြဆိုတဲ့ပုံလေးနဲ့လုံးဝမဟုတ်ဘူးကြီးခါကသူကအုပ်ချုပ်ခဲ့ပြပါပေါ့ဗျာဒါလို့တာတော့တခုလေလူတွေတယောက်နဲ့တယောက်အချုံချကိုကျူးလွန်ကြရင်ခိတ်ကြောက်ပေးတဲ့လုပ်ငန်းလေးပဲလုပ်ပါဗျာဟုတ်တော့ဒါလေးလည်းပဲမြင်ပေးကြပါလို့သူပြောပါပေါ့နော်ရှင်ပြင်းတဲ့ခေတ်ကဒါကုန်သွယ်တယ်ဆိုတာလဲသူ့ကိုကြီးကသူ့သက်ပဲကုန်သွယ်တာပဲကိုယ်ကြရလို့ပြောရမှာပေါ့နော်ပညာရေးလည်းအဲ့တိုင်းပဲသူ့ဟာသူဖြစ်ကြပါပဲနော်အဲ့လိုဆိုတော့ဤသူ့အတွက်ပညာရေးလည်းမရှိဘူးညမရေးတွေလည်းမရှိဘူးအဲကုန်သွယ်ရေးတွေလည်းမရှိဘူးနိုင်ငံခြားရေးတွေလည်းမရှိဘူးပေါ့ဗျာခုခေတ်လို့ဘာလို့ပါအဲ့ဒီအချုပ်ချာအာဏာရတဲ့သူကလူတွေတယောက်တစ်ယောက်ကျူးလွန်ကြတဲ့ဟာတွေကိုလိုက်တာတဲ့လူတာဟာဗျာအမ်ပြီးတော့အခြေခံရိုက်မလားအမ်ပြီးတော့ထိတ်တုံးနဲ့ထည့်ထားမလားအမီရောအဲ့လိုကျူးလွန်တဲ့သူကိုထောင်တန်းချမလားတကယ်ကိုကျူးလွန်တာများလွန်တဲ့သူဆိုရင်တော့ဖြင့်ဒေတာမေးမလားပေါ့ခုစရဲအဲကလေးပတိလားမသိပါဘူးလုပ်တဲ့သူတွေကိုဆိုရင်တော့တဲ့ဒီပန်ကြပဲထွားရပြီတကယ်ဒီပြီးမတွေ့ရဒေတာမေးပါတဲ့နောက်ခုနှစ်နှစ်လောက်ပေးတာကြီးရတော့ဖြင့်တဲ့ကြောက်ရတဲ့ပါနဲ့ဆိုတော့တဲ့သူတို့ကဘာလို့မကြတာမဟုတ်ဘူးတဲ့အနစ်တာတဲ့သူကတော့အတော်နစ်တာပါတဲ့ဒါကြောင့်မို့လို့ပေးတာတီးပေးပါတာသူကြီးတွေတောက်ဆိုကြရတယ်တော့အဲဆိုလိုတာကတော့ဖြင့်ခုခေတ်ကြတော့ဒီအကျုံချာကိုထိန်းတဲ့ဟာကဒီရေရေးပေါ့နော်ဒီရေရေးဆိုတဲ့ဟာလေးပဲရှိပါတယ်အဒီရေရေးဆိုတဲ့အစိုးရတစ်ခုလုံးကတခြားတခြားရေးတွေကတီးတဲ့ပုံကြီးလို့ဖြစ်နေတယ်ခါကြတော့တော့ဒီဟာစိတ်တော်ပေါ်ပေါ်လွင်တော့ဘူးပြောကြပါဆိုတော့ဒီရေရေးဝင်ကြီးအောင်ပါပဲတကယ်တော့ခုနကပြောသလိုပဲကို့ကိုနေတဲ့ကလူပြုတ်မှုလာတဲ့သူကိုသားတမီးကိုနေတဲ့ကလူပြုတ်မှုလာတဲ့သူဆက်ဆက်ကလေးပါတို့ကလည်းမတုံ့ပြန်ပါသေးနဲ့တော့မစင်တော့အချုပ်ချာကိုထိတ်ကြောက်ပေးတဲ့အာနာအနစ်ထားတဲ့သူကိုတိုက်ပါဒါအဲ့ဒီသူကကို့ကိုသားအေးယူပေးလို့ကို့ကိုသားအေးယူပေးတော့တကယ်လို့ရံပြူလာတဲ့သူကိုကိုကနေပြီးပြန်ပြီးရံတော့မူလဲရမယ်ဆိုရင်ရံတော့မူလို့သူကပြန်ရံလို့လူစုပြီးပြန်လို့တခါသူကလှုပ်လို့လို့ကိုကထပ်ပြီးအားစုပြီးတော့ပြန်လို့တဲ့ဆိုတော့ဒီကခါချာတကယ်လို့ပြန်ကိုကနေပြီးရံမတော့ဘူးသူကရံလို့တာကိုရံမတော့ဘူးရံမတော့မဲတဲ့ဒီအချုပ်ချာအာနာကိုထိတ်ကြီးရတဲ့သူကြီးကိုပဲဒါတော့ကျွန်တော်မခံနိုင်ဘူးရေးယူပေးပါဟာလူတိုင်းကြပြလဲလို့ရှိရဲ့သူကရေးယူပြီလို့ဆိုတော့ကိုကရေးယူတာမဟုတ်တာလေခါကျသူကိုယ်လည်းပြန်ပြီးရန်တော့ပြန်ရှိရန်ငိမ့်တာဗျာအဲ့လိုပြောရပါတော့အဲ့တော့ဘုရားတို့ရရပါလုံးဝအလေးထားမရှိတဲ့အရာတခုနော်ဒါပြောခဲ့သေးတော့တိုက်ပြည့်အနေနဲ့ဆိုရင်လည်းအလုံးကိုလိုအပ်တဲ့အရာဗျာအလုံးကိုလိုအပ်တဲ့အရာဆိုတာကအခုကတော့မင်းကလည်းဟုတ်ဒီပတ်ဒီရေးယူတာမဟုတ်တယ်လို့ပဲဗျာနော်အဲ့လိုဆိုတော့လည်းဒီကွာတဲ့ကိုယ်ပဲလောက်ပါပဲဆိုပြီးကြလား။ तू ကထုတ်တဲ့လာရဲ့ကွာဓာတ်နဲ့ခါပါ။အဲ तू ကဓာတ်နဲ့လာရဲ့ကွာတတ်နိုင်ကတော့ပြည့်သဏ္ဍနဲ့ခါပါပဲ။ဟုတ်လို့မျိုးလို့ကိုယ်ပဲကိုယ့်ဘာသာကိုဖြည့်ရှင်းတာညားတယ်ဗျာ။ကိုယ့်ဘာသာကိုဖြည့်ရှင်းရအောင်ကိုယ့်ဘာသာကိုဖြည့်ရှင်းရင်ပြဿနာတွေကရိပ်မသွားရုံတကာပဲနဲ့။ဆက်တဲ့တကူတို့တို့ပြီးတက်တက်လာရဲ့ဗျာ။အဲ့တော့ခင်ဗျားတို့တွေရှင်းခါကသိမတိခဲ့ကြတယ်ဒီခမဲ့စနေပေါ့ဗျာတော့ခုခါရတာတော့ခါရတာပေါ့ဗျာအဲဆိုကြပါစို့ဟိုတလောလေးကရှင်းနေယူဥကိုနီဆိုတဲ့နည်းလောက်ကတတ်တယ်ပြောအဲတတ်တဲ့အတွက်ရှင်းနေယူဥကိုနီကိုအဲတတ်တဲ့သူတွေကိုအာတတ်ပြီးရှင်းတယ်လို့သူ့ဆွေသူ့မျိုးတွေကတော့မဟုတ်သူ့ရဲ့ပါတီကလူတွေကမလုပ်ပါဘူးဗျာတော့တော့ရဲ့အဲ့ဒီလူတွေတခါတည်းထရရှင်းနေပါပေါ့ကဲတရားရုံးကပဲဖြစ်ရင်ပြီးပါအဲ့ဒါလည်းပြောတာပဲဟုတ်လားဗျာနော်အခုကတော့ကြီးတဲ့ရင်ဖြစ်တရားရင်ဆိုပြီးတော့လည်းနောက်ဆက်ကတရားရလည်းရှိလာကြသေးတယ်ဗျာနော်တကယ်တော့ကြီးတဲ့ရင်ပါပဲဗျာတရားရင်ရလည်းနော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်အ
哎呀喽，这街边老乱了，这个在县嘛喽，都一的县嘛，都一的是吧？路人路人，过黑面的来批大外，过黑泥巴大的来批大外，过阳光乌云堆的那里来批大外路人嘛，都那路啊，今年夏天路太稀了，不要讲了喽。屋里面一直来一直个的，老人不大细腻的还有，就路几奶奶路，就路那几奶奶路是哈，不鸟西家路的，鸟蛋鸟蛋，姑姑家几家的好喏。那个咯，路人啊，姑妹嘴偏的呀，路人啊，姑妹嘴的偏的呀，没哈咯。不过啊，姑妹嘴偏的，就来做来交易有些的话，来在叫业绩还比方的喏。那个咯，姑奶奶住住不嘛，姑子我他奶奶路出来路啊咯。那就一路到嘛，那毕竟嘛，平凡路路标嘛，对不？哎呦，大把平路来路没人，那标的路哎，过完了呗，那么那谁呢？没水我得压力了呗，那天气紧张，没水多呀嘛，都贵，多来路钱多来泡泡了，泡来路钱过来嘛，都没下来嘛，你讲的，好论是那古都那边，那他也有个米粮地方的，这个样咯。啊，我就也有老年人住的哦。阿姑啊，他那时候都比阿姑啊，我都不要嘛，对吧？啊，那个意思啊，那个多住多不要嘛，好喏。那这个那个意思啊，话没别的给讲了，喏。我就在住阿姑啊，姑婆嘛，住都是姑。看咱这初二老年住住耶，哎，初二老年住那三年不要，在家嘛不要，咱住比较好点。哎，家路标是哪个咯？哎，你啊，你比如安南安定，他看的路标不？不嘛，阳光在阳光在嘛，阳光欧洲也没怎么修啦。哎，阳光欧洲也没在，欧洲也没在嘛，都澳大利亚的亚裔木，还不修了呀？这谁是哪个？不一定的，你哪个标价多少？这个咯，我看咱这国土不标在，估计没到在。啊，你原来龙骨肉那瓜，看那看那辣椒的那味呢，都标了是都肉嘛方便咯。这看到标价嘛，还是便宜，在五十多方便。我这苦嘞，看咱这票都上面带六十元，要么说呢，都上面打工，我没必要，哎，聊来不地方了，好不咯？啊，这就是啊，估计到那外边到地方嘞。有嘞，啊，就是有的啊，嘞，过一些五八的六百，差的六百，好不啦？有啦，我说嘞呗，啊，像楼顶嘞，比如七千五，我们看，像楼上嘞，比如七千，我说嘞呗，那有北看的呀嘞，我们有六六七的呀，啊，都讲嘞五级到没有五级到，你晓得吧？像那，几的不呀？高楼的嘛，对呀，都在都啊，喏。然后路边不能用，过年路边比较里不拉的照片嘛，好多。哎，路边路边一些过年比较偏，有路边的家里不拉路边外面。那个路过来不能加完呢，路边路边下来高看比不得加完呢，好不咯？高看不得把路嘛，不能不要嘞，要不然嘛，我就一步起下来，要不然我就一步子啦，怎么样都啊他了哦。这样子一嘛，怎么样都啊他了，好苦。既然一查那个，这个既然有问题的嘛，肯定都阿查查了，好不？然后呢，肯定都阿查查了嘛，哎，这个咯，肯定都也在舞蹈，肯定都阿你阿查阿查的多，马路阿查阿查的没耶，不然就会过完七天别的那个，那不个啦，你看阿些过完新那没有路耶，别的那不得马路呀，那不个啦，你看你们新买呢，哎，没关系的。在你把钱的，你要拿去玩嘞，玩的话就好了嘛。这钱你要玩嘞，我都路边的路嘛呀。我边上的住人家也哪里啊哪里？这个说路边的多哪里啊？不路哪了的？不在木屋，过来呗。我比较在准备哪路标嘛，我懂。过也在木屋，过也在木屋。我比较在准备哪路是吧？在问哪不好问哪了，懂？还是路边路在问哪？在你。在问哪边？哎，路边水我懂。古代边欧洲鱼啊，那个欧洲鱼一样嘛，买欧洲鱼，欧洲鱼在路边，澳大利亚的巴斯夫兰路上，是你家来的哦？
ဘသူကဘသူ့ကိုမတဲပြီးကြီးနေကြတယ်လို့ဆိုပြီးဟုတ်လားဗျာနော်အဲ့ဒါဆိုပြီးလို့လဲဆိုတယ်သူကပုဂ္ဂလဒိဋ္ဌာပဲဖြည့်ရှင်းလိုက်ချင်ပုဂ္ဂလဒိဋ္ဌာပဲဖြည့်ရှင်းလိုက်ချင်လို့ဖြည့်ရှင်းလိုက်တော့ဗျာလင်းသွားပါလားလို့ပြောပို့ပြီးတော့ကြွာလာပါလို့ဘယ်လိုပြောပါ့ဗျာနော်အဲ့လိုမျိုးလို့ဖြစ်တဲ့တွေ့တတ်ဖြစ်ကြပြီခုခံစားချက်တစ်ခုဖြစ်အောင်သူများတွေကနေလှုပ်ဆောင်တယ်ဘုရင်သက်ဆိုင်နဲ့ဟုတ်လားအချုပ်ချာဖိကြောင်းပေးတဲ့အာသာရရှိနေတဲ့သူပေါ့ဗျာကျတော့ခင်ဗျားကစပြီးရရှိတာတော့တာအဲ့ဒီရရှိနေတာကိုရရှိနေတယ်လို့ကိုကိုယ်တိုင်လည်းအသိပတ်ပြုပြီးကြလားအတုံးနဲ့ချပါအဲ့ဒီလိုအသိပတ်ပြုနေပြီးအတုံးချရုံတမကပဲနဲ့ကိုယ်နဲ့ဆက်ဆက်တဲ့သူတွေကိုလည်းပဲအတုံးချချအောင်ဘွားတယ်ပြောခေါင်းဆောင်ပြီးပြချကြပါဗျာပြောကြပေးကြပါဗျာကိုယ်လည်းလက်တွေလုံးဆောင်ပြီးကြလားပြေးကြပါဗျာလို့ပြောပါဒါကိုကတင်တယောက်ကစတရားဆိုတာပြောလို့အားလုံးရောက်သွားမှာမဟုတ်လားဗျာခုတော့ခေါင်းရှုပ်ပြီးတော့ခေါင်းလေးသားလုံးတဲ့သူတော့မရှိရဘူးခေါင်းရှုပ်ပြီးခေါင်းလေးသားလုံးတဲ့သူဆိုရင်ကျွတ်တော့ပဲပြေးစရာဟာဟဲ့မရှိဓာတ်မရှိရက်ကအုပ်ချုပ်ရေးမရှိကျွတ်တယ်အုပ်ချုပ်ရေးမရှိဟုတ်ခရိုင်အုပ်ချုပ်ရေးမရှိတိုင်းအုပ်ချုပ်ရေးမရှိအဲ့တော့ဒီဘောအုပ်ချုပ်ရေးမှုရှိတယ်။ဒီကအဆင့်ဆင့်ကျုပ်တို့ဘောလို့ဆိုကျုပ်တို့ကိုသိချင်းရဲစရာတစ်ခုလုတ်ပြီးလို့ဆိုရင်အပြောနဲ့လုတ်လုတ်အပြုနဲ့လုတ်လုတ်အနေနဲ့လုတ်လုတ်လုတ်ပြီးလို့ဆိုရင်ကျုပ်တို့ရှင်းလင်းရမယ်။ဒါတွေကိုမရှင်းလင်းတဲ့အခါကျတော်တော်ကြီးသိကုန်လာလို့ခံနိုင်တဲ့အခါကျတော့ဓာတ်ကြီးဆွဲပြီးဒီကလာထပြီးရညရပြီ။လုတ်တွေဆွဲပြီးဒီကလာထပြီးထကြပြီ။ခုံးသေးတော့ပါညာ။ခုံးတော့ဘူးဗျာဒါတော့။ဒါတော့အဲ့ဒါဖြင့်အပြည့်ရအောင်ပဲ။အခုဓမ္မဝိဟာရဖြစ်ပါလေပါအဲဒီလိုဓမ္မဝိဟာရတွေကိုပူဇော်ကြတာရဲ့ပူဇော်ကျိုးဖြစ်တယ်ဟုတ်တရားလေးတပုတ်ကိုလည်းခင်ဗျားတို့ရသွားကြတယ်လို့အောက်မေ့ပေးချာလို့ပြောရမှာတော့เนาะအဲဒါလေးကိုခင်ဗျားတို့ကဒီတကယ်လေးဆောင်ရွက်ကြတော့အဲဒါလေးကိုဒီတကယ်လေးဆောင်ရွက်ကြပါဖြစ်တဲ့အတွက်အသက်တကယ်ကောင်းတဲ့အရာပဲဒါတို့လုပ်ရမယ်လို့ဆိုပြီးတော့ဝါသာတဲ့အဲကဲသုံးချင်တော့ဒါတို့ခေါ်ပြရအောင်ပါအဲ့တချက်ပြီးသွားပြီကြတော့အဲ့နောက်တစ်ချက်အနေနဲ့ပြောချင်တာကတော့ကျုပ်တို့ခုဓမ္မဝိဟာရနိဗ္ဗာန်လည်းပူဇော်ပွဲမှာဓမ္မဝိဟာရလေးကိုပူဇော်ရတာတို့လည်းပဲအချိန်ချင်းလည်းဖြစ်နေပြီဓမ္မဝိဟာရလေးနောက်လိုက်နေတာသူရတဲ့တလောက်တော့လည်းရနေပြီရတဲ့တလောက်ပဲရသေးတယ်လို့ဆိုတာမျိုးလို့ပြောပါတော့ညာအဲ့တော့ခုလိုမျိုးလို့ရအောင်ခုနကလည်းပဲချက်တစ်ချက်တော့တကယ်လက်တွေ့လုံးဝမှာမဟုတ်လားတကယ်လက်တွေ့လို့တာတရားကျင့်တာတော့အဲခင်ဗျားတို့ကိုသိချင်းအောင်တရားဥက္ကလုပ်တယ်အဲ့ဒီလုပ်တဲ့သူကိုခင်ဗျားတို့ကရှင်းရှင်းပြရပါရှင်းရှင်းပေးမဲ့လူရှိဘူးဖြစ်နေတယ်ဆိုရင်မသိရပါဘူးဒါရှိလို့ရှိတယ်မသိတာတော့မသိလို့လို့ခင်ဗျားတို့ကလည်းမလုပ်တတ်ဘူးလို့ဆိုရင်ခင်ဗျားတို့တဲမှာတော့တဲမှာကိုလေးနေပြီးတော့တဲမှာကိုချုပ်နေပြီးဖြစ်ဒါတော့ပြင်တရားပြတ်တယ်လို့လို့ဆိုတာရှားရပေါ့လားဗျာအဲဟုတ်ပြီဒါတော့ပြင်ဘုသူတော်ပြောလိုက်တယ်အတော်ပြောလိုက်ခင်ဗျားတို့ကဒီလိုလှုပ်ဆောင်လိုက်တာဒါတရားသဖြင့်လှုပ်ဆောင်တာမဟုတ်လားဗျာခင်ဗျားတို့ကမတရားတဲ့သူကိုသွားပြီးတော့သူแท้လို့ကိုแท้လိုက်တာမလို့ဘူးအဲသူရိုက်တယ်လို့ကိုရိုက်တာမလို့ဘူးဆိုတဲ့အခါကျတော့ဟောတရားနဲ့ပဲသူကြီးဟောတာတည်းတော့ချင်းဒီမှာတော့ကျွန်တော်တို့အကူညီပေးပါဒါတရားမဟုတ်လားဗျာနော်အဲ့ဒီတရားခင်ဗျားတို့တကယ်လိုက်တာတကယ်ကျင့်သုံးပါလားနော်ဒါလိုက်တာကကျင့်သုံးကြပြီအဲ့တခွက်ရတာလို့သူပြောကြတယ်နော်နောက်တစ်ခုလိုက်တာဆရာကျင့်သုံးပြလေအပါလေလို့ဆိုတယ်နော်အကြောင်းကိုမြင်အောင်ကြည့်တယ်လို့ဟာကလေးကိုလုံးကြာဆိုတာပြောပြီးပြောရမှာပေါ့နော်ကျုပ်တို့တည်းတွင်ဟာအဲတရားလုပ်တယ်ဆိုတာဘာလုပ်ပါ့မလဲအမှားဆုံးကတော့တရားလုပ်တယ်ဆိုတာသိကောင်းတဲ့လုံးကောင်းထားရမှာလို့သူပြောချင်တတ်ကြတယ်ပေါ့နော်အဲ့ဒါကိုပါဠိလိုလေးပြောလိုက်တဲ့အခါကျယောနိသောပဒတိကာရလို့ဟုတ်ပြောပါလားယောနိသောပဒတိကာရဆိုတာသိကောင်းနှလုံးကောင်းထားတာယောတာလို့ရှင်းတာနားလည်ကြတယ်နော်ဟုတ်ပါတယ်သိကောင်းနှလုံးကောင်းထားပါပဲသိကောင်းနှလုံးကောင်းထားတတ်ဖို့ရတတ်တာလည်းဘာလို့လဲဆိုယောနိသောပဒတိကာရလို့ပဒတိကာရဆိုနှလုံးသွင်းတာသိထားတာပဲယောနိသောဆိုတာကတော့အဲအဲ့ဒီပဲသိမှရှိအဲ့တော့သိမှတင်ကြတာဆိုတော့ယောတိတော်လေးကိုလက်ကြောက်ပြောပြရအောင်။ယောတိတော်ဆိုတော့ဆိုတာကတော့ဝိပန်ပြတယ်ဝိပဿနာလုပ်နေပါလား။ယောတိဆိုတော့ပြောပြ
ယောနိဆိုတာအကြောင်းလို့ပြောတာယောနိတော့ဆိုတာအကြောင်းအားလျော်စွာနှလုံးသွင်းတာကိုလည်းဒီကာရနှလုံးသွင်းတာအကြောင်းကိုနှလုံးသွင်းရမှာအကြောင်းကိုနှလုံးသွင်းရမှာဆိုတာခင်ဗျားတို့ကအလုပ်တွေလုပ်ကြတယ်အဖြစ်တွေလည်းဖြစ်ကြတယ်အဲ့ဒီအဖြစ်တွေမှာအဖြစ်ကိုအဖြစ်တိုင်းပဲသိတာဟာသိတာမဟုတ်ဘူးအလုပ်ကိုအလုပ်တိုင်းသိတာလည်းပဲသိတာမဟုတ်ဘူးပြည့်စုံဘူးဆိုတော့သိတယ်သိတယ်ဆိုတာဟာပြည့်စုံအောင်သိတယ်ဆိုတာနံပါတ်1ဖြစ်နေတာဟုတ်ပြီမဲ့ပြည့်စုံပါဘူးအဲ့ဒီပြည့်စုံပါဒီဖြစ်နေတာရဲ့အရှင်းအကြောင်းရှိနေတာဟုတ်လားအဲ့ဒါအတိတ်ပဲကတော့ဒီအဖြစ်ဖြစ်ဖို့ရာအတွက်ဟာကြည့်ရအကြောင်းမပါဘူးဖြစ်ပြရတော့အဲ့ဒါလေးကိုကျွန်တော်ဗုဒ္ဓဘာသာပြီပြီသာသာအဲ့လိုအဲ့ဒါလေးကိုသိထားကြတော့ဗုဒ္ဓဘာသာဘယ်လိုပြောရတော့သဟိတုဓမ္မပါဗုဒ္ဓဓမ္မကိုဘာဓမ္မလို့ပြီးသဟိတုဓမ္မသဟိတုဆိုတာအကြောင်းတွေဖြစ်တဲ့ဓမ္မဟုတ်လားအကြောင်းတွေတော့ဖြစ်တဲ့ဓမ္မဖြစ်တယ်ဆိုတော့သူတို့ကအကြောင်းကြည့်ရမှာအကြောင်းဟာအထိတ်ပဲဗျဟုတ်တော့အကြောင်းဟာအတိတ်ပဲပြိဿုပ္ပံကိုကြည့်ရင်ပြိဿုပ္ပံနဲ့ပဲအခုအဖြစ်ကိုကြည့်ရင်အဖြစ်ကပြိဿုပ္ပံပါဘူးညတော့အခုဖြစ်နေတာဆိုတာပြိဿုပ္ပံအဲ့ဒီအဖြစ်တွေကြည့်ရင်ပြိဿုပ္ပံပဲဖြစ်တယ်အဲ့လိုလူအားဘာလို့ဆိုတော့တွေ့ပါသိကြပါသိပါတာတော့ဆိုရပြောပေါ့ဗျာတော့အဲ့ဒါလူအားဘာဖြစ်လို့တာလဲဘာဖြစ်လို့တွေ့တာလဲဆရာဟိုအကြောင်းရှိရအဲ့ဒီအကြောင်းကိုတို့တို့ကြည့်ကြတယ်ဗျာအဲ့ဒီအကြောင်းကိုညွတ်တော့နေပြီးတော့ကြည့်တယ်လေးထားတာမရှိဘူး။အဲညွတ်တော့အဲ့ဒီအကြောင်းကိုအဲညွတ်တော့နေပြီးတော့ကြည့်ကြတယ်ဆိုတော့ညွတ်တို့တွေကညာထိုင်ကြတာ။ညွတ်စင်တော့အားကြတာလို့ပြောကြတယ်ဆိုတော့အဲကြောင့်ကိုလို့အာညွတ်တို့အကြောင်းကိုကြည့်တယ်လို့ကလုံးကြတယ်ဗျာ။ညွတ်စင်တော့ညွတ်တို့ရဲ့ကလေးလေးတွေငယ်တဲ့ကလေးလေးတွေစီရင်တွေးဒီခေါ်ဒီသင်ရပါဗျာ။အခုအကြောင်းကတွေးကြည့်မှတည်တာညာ။တကယ်လို့အတိတ်မှာကြာခဲ့ပြီဆိုရင်ပြီးခဲ့တဲ့မနေ့ကအကြောင်းအရာပဲဖြစ်ဖြစ်နောက်လကအကြောင်းအရာပဲဖြစ်ဖြစ်နောက်နေ့ကအကြောင်းအရာပဲဖြစ်ဖြစ်မတွေးဘဲနဲ့ဘယ်လိုလုပ်ကြည့်မတော့ဘူး။အဲတွေးမှတည်တာဖြစ်တဲ့အတွက်အဲ့ဒီနောက်လတွေနောက်ရက်တွေနောက်နေ့တွေကညာရင်ဟိုဒီလိုတွေးကြည့်ရတာ။အဲတွေးကြည့်တဲ့ဆိုအတိတ်တွေးကြည့်ရတာ။အဲ့ကိုတို့တို့ရိုးရဘုရားဘာသာတို့တို့ကြောက်ကြပြန်လားအတိတ်တွေးတဲ့လူကပေါ့ဗျာတကယ်တော့အတိတ်တွေးတဲ့လူကအတိတ်ကဘာအတိတ်လို့ပါဒီအဖြစ်ရဲ့အတိတ်ဒီအဖြစ်ဖြစ်ဖို့ရတဲ့အတိတ်ကဘာရှိလဲရအောင်ကြည့်ရပါလားအဲ့ဒီအတိတ်ကိုကြည့်ရလို့ပဲတလွဲအတိတ်ကြည့်ပြတော့လည်းပဲတို့အခုလူဖြစ်နေတယ်တဲ့တို့လူဖြစ်နေတာရဲ့အကြောင်းဟာတဲ့တော့ဘဝကံဒီမှာပေါ့တဲ့ဒီရင်သိတာမဟုတ်ပဲနဲ့ခြားတာကတော့သိတာမဟုတ်တာတော့အကြောင်းလို့ပြောလို့ဖြစ်ပါမလို့ညာတော့အဲဆိုကြပါစို့အဲကျုပ်တောထက်ခါသာဒီဘာမှမရှိတဲ့အာယုံကိုသိတဲ့အဖြစ်လောက်ကြီးမတော်တဆတဲ့ဆက်ရောက်သွားခဲ့တယ်ကျုပ်ဆက်ရောက်သွားတော့အလုပ်ကမရှိဘူးအလုပ်မရှိတော့ဟာငါဘုန်းကြီးလုပ်နေပြီးတော့ဘုန်းကြီးလုပ်ဘာမှမလုပ်ပဲဒီလိုကြိုက်ပါဘာမှမရှိတာကြီးနဲ့ဒီလိုကြိုက်ပါဘူးအဲသင်ကျင်ပြားလေးတစ်ခုတော့သင်ကျင်မှပဲဆိုပြီးတော့ကြားဘူးလားလို့ပေါ့ဗျာဟိုရှိရဆရာကြီးသမားကြီးလုတ်ခေကြတယ်ဆိုပြီးစိတ်တယ်ဆို32ခုထားတာဒီသာလောဘတခါတတာသဇောတယ်အာဟု32ခုထားတာလုံးရွတ်တယ်ယူရင်ယူရင်တယ်ဗျာဘာပြောသာသိတယ်သဘင်ပြောတာဟာလောဘဆိုလည်းသိတယ်ပွေးမင်းနေပြောတာတခါသွားလဲပြီးတယ်လက်သေးချိန်သေးတွေပြောတာတတာသွားလဲပြီးတယ်သွားပြောတာကိတာလောဘတခါတန္တာတဇောတဇောသွားလဲအကြီးပြောတာသိတယ်အဲတည်စီရဒီဘာဖြစ်လာဆိုတော့ဥဒရိယသုပ္ပဟာတံတို့ဟုတ်လားအန္တံတို့အန္တကုဏံတို့ဆိုရောက်လာပြီအန္တံတို့အန္တကုဏံတို့ဆိုရပြိုင်ခဲပြိုင်တဲ့အားဒီကမတိဘူးရဥဒိန်တို့ဥမရဆိုတာမတိဘူးရအဆုံးသို့အဖြစ်လို့ဆိုရင်လည်းမသိဘူးရ။ရောမစင်တော့အသေးတို့ဒါကလည်းမသိဘူးရ။နှလုံးတို့ကလည်းမသိဘူးရ။အာမသိတဲ့ဟာတွေကထပ်ပြီးတော့မသိလို့လည်းလို့တော့လည်းငယ်ကြိုက်မှတော့ပေါ့။မ
မသိတာတွေအတိလုံနေလို့မနိုင်ဘူးဆိုပြီးကြလားသူကတော့အဲ့ဒါကိုဖြေချင်တော့ဗျာဒါများတို့ကြောက်ရတယ်ဗျာသိကြဖို့ရတယ်ပြောတာနော်ဆိုလိုတာကတော့ဖြင့်ဖြေချင်တယ်ဖြေချင်တယ်အစိတ်ကိုဖြေချင်တယ်ဖြေချင်တယ်ဆိုတာသိအောင်သိတာလည်းဖြေရမယ်အစိတ်လည်းဖြေရမယ်ပြီးတော့တခါအခုဖြစ်နေတဲ့အဖြစ်ရဲ့အကြောင်းလည်းဖြေရမယ်အခုဖြစ်နေတဲ့အဖြစ်ရဲ့အကြောင်းမှလည်းဖြေရမယ်ပြရလဲပြရမယ်အဲအဲ့ဒါစီအတိတ်လည်းဖြစ်သွားပြီတော့အဲ့ဒီဖြည့်ခြင်းဒီကိုဒါမတတ်ကြဘူးဗျာသင်လည်းမသိရဘူးဗျာရှင်းရမိလေဖားလေဘိုးလေဘွားလေဖြာသမားလေလည်းမသိကြဘူးဗျာအဲဆိုလိုတာတော့ဖြင့်ကိုကတော့ဖြည့်ခြင်းကြပါလို့ပြောပါဘောဖြည့်ခြင်းကြပါဆိုတာကြံ့ကြပါလို့ပြောတာတူတယ်ဗျာနော်ဖြည့်ခြင်းတယ်ဆိုတာလည်းပဲပြောမစင်တော့စိတ်ကစိုက်ချင်ရပါပဲဗျာကျန်ပြီးတယ်ဆိုတာလဲစိတ်ဓာတ်ပိုင်းဆိုင်ရပါပဲဗျာနော်အဲ့တော့ကျန်တာနဲ့ကျန်တာနဲ့ဖြစ်ကျင်တာနဲ့တူတယ်လို့ပြောပါပါပဲနော်အဒီမြန်မာပေါ့ဗျာအဲ့တော့ကျန်ကြပါကျန်ကြပါဆိုရုပ်တုတ်ငယ်ငယ်တော့သာတဲ့တော့သာချတဲ့ဘုန်းကြီးများဘာပြောလဲဆိုတော့ညာဦးကျန်ညာကျန်ညာသူတို့ဘယ်လိုကျန်မယ်ပုံစံကျန်စရာဘိုးဘူးတွေ့ပြောကြကျန်တယ်ဆိုတာတကယ်ကြတော့သူ့အဖြစ်ကိုဒါဘာကြောင့်ဖြစ်လာလဲဒါဘယ်လိုဖြစ်လာတော့ကျင့်ကြံတဲ့အဖြစ်ရှိအောင်ဒါပြောလို့ဆိုတော့ကြာလာလို့စကြားရဲပြောပါတော့ဘာလို့လို့ဆိုတော့အခုပြစ္ဆုတ်ပံအဖြစ်ကိုတော့တွေ့ပြီတွေ့ပြီဆိုရင်စိတ်ကိုကြံပြီးတော့ဖြစ်ရပါဟုတ်ပြီဒီပြစ္ဆုတ်ပံအဖြစ်ရဲ့အကြောင်းကိုလည်းတွေ့ပြီလို့ဆိုရင်ပြစ္ဆုတ်ပံဖြစ်တဲ့အကြောင်းရဲ့ပြစ္ဆုတ်ပံရဲ့တွေ့ပြီလို့ဆိုရင်အနာကပါဖြစ်ပါဟောနောက်ပါဖြစ်ပါလဲလို့ဆိုတာလည်းပဲသိတော့မှာမဟုတ်လားဗျာဘုရားတို့ထီထိုးတဲ့အခါမှာအတိတ်ကပဲလို့ဆိုရင်အတိတ်ပဲလို့ဖြစ်တော့ပါပြီပြီးတော့သမိတ်ကပဲလို့ဟော။တော့ဖြစ်မဲ့ဟာဒီပေါက်လာတာလို့ဆိုတာပြီပေါ့ဗျာ။အဲ့တော့ဆိုလိုတာကတော့အခုပြီးတိုင်းပြီးတိုင်းသုံးခုသုံးခုပြီးရပါဗျာ။အခုကတော့ပြီးဆုံးပါကတော့ယတိနဲ့ပြီးတယ်နားနဲ့ပြီးတယ်ပြီးဆုံးပါ။အဲ့ယတိနဲ့ပြီးတာတွေနားနဲ့ပြီးတာတွေ2000နေချာတွေကိုရင်းနဲ့ပြီးတာတွေကပြီးဆုံးပါပြီ။အဲ့ဒီပြီးဆုံးပါပြီးရတဲ့ကအတိတ်ခေါ်အဲ့ဒီအတိတ်ခေါ်လိုက်လို့ဟောရရဲ့အတိတ်နဲ့ပြစ်ထုတ်ပါရဲ့အကြောင်းနဲ့အကျိုးသိပြီဖြစ်။နောက်အနာဂတ်ပါရှိပါမယ်။ဟောအနာဂတ်လည်းသိရအောင်။အနာဂတ်ဖြစ်ဆိုတော့နောက်ဝရှိသွားမှသိရတယ်။နောက်ဝသိရမဟုတ်ဘူး။သိစရာအရာလည်းမဟုတ်ဘူး။သိစရာအရာလည်းမဟုတ်တဲ့အတွက်သွားမသိရတယ်လို့သူပြောလိုက်တာနော်။သိစရာအရာဖြစ်တော့သိပါသွားသိအောင်လုပ်ကြအောင်ပေါ့။အဲသိစရာအရာမဟုတ်ပဲနဲ့တော့ဝါသွားပြီးရပါပါလို့ပြောကြတယ်เนาะအခုဒီကပြီးဆုံးပါနဲ့အဲ့ဖြစ်တဲ့ဖြစ်ရမျိုးကြောင့်တော့ပါဖြစ်ပါဘူးဥပါလို့ပဲတို့တော့နေပြီးတော့အစ်ပင်တွေဆိုင်တယ်အာမာလကာပင်ဆိုင်တယ်ဆီတို့တော့မာလကာပင်ဟာဘယ်ကနေလာတာမာလကာကြီးဆိုင်ရတယ်မာလကာကြီးရတယ်ဒီမာလကာပင်ရဲ့အကြောင်းကိုသိတဲ့အခါကျတော့ဒီစီဆိုင်ဆိုင်ပြီးဆိုဒီစီကပါပြောတာမလကာပင်ပေါ့မလကာကြီးကိုပြီးပါပေါ့ဟောအနာကလည်းမြင်တာဗျအဲ့တော့မလကာကြီးစားရင်လည်းလူကမလကာပင်ဆိုင်အဲလိုပေါ့ဆိုတော့မလကာပင်ဆိုင်တာကအခုပြီးဆုံးပါဟောမလကာပင်စားခြင်းပဲစားရမယ်လို့ဆိုတာအနာကဘာဖြစ်လို့မလကာပင်ဟောမလကာကြီးကိုသူတို့ကကမလကာကြီးရရတာဒီမလကာကြီးကမလကာပင်ကနေပြီးတော့ပြီးရတာဖြစ်တယ်အတိတ်ပြီးလို့အဲ့လိုအတိတ်ကြည့်လို့ပြစ္ဆုတ်ပံလောက်တယ်ပြစ္ဆုတ်ပံရဲ့လောက်ရကိုလောက်ရကဘာဖြစ်ပါလဲဟောအနာကလည်းသိလာရတော့အဲအဲ့လိုမျိုးလိုဆက်ဆက်တာကိုသိရမယ်လို့ဆိုလို့ဆိုတာနော်ဆက်ဆက်တဲ့ဟာကိုဘယ်ကိုသိရမယ်ဆက်ဆက်တာမဟုတ်တဲ့ဟာတွေသွားသိရတာတော့အဲ့လိုသုံးနိုင်ပါတော့ပါလားကိုကြည့်အောင်ချက်ပြီးကြံလုံးနေတယ်လို့ဆက်ကဟောနော်ဒါတွေကတော့မဟုတ်တဲ့ဟာတွေလို့ပြောရမှာနော်အဲ့တော့အခုသူတို့ဓမ္မမြတ်ကြီးဒီမှာလည်းပြီးတော့ဝဲမှာသွားပြရည်လေးကိုပူတော်ရတဲ့အတွက်ဒေါက်တာအကျိုးလေးတချို့ရသည်ဖြစ်တယ်ဆိုတာကပါလေဆရာတော်အကြောင်းကိုသိတယ်ဆိုတာကိုအဲနည်းနည်းလေးလုံးချသားပါလို့လူပြောချင်တယ်ဆရာတော်အကြောင်းကိုသိအောင်လုပ်တဲ့လုပ်ငန်းကိုသိဖို့ရတယ်ဆိုရင်ကိုသိတဲ့ဟာလေးကစလုပ်ပါဘူးဘုကကိုသိတာလေးကစလုပ်တယ်ဆိုကိုအူဝတ်တာအော်ငါဘာဖြစ်လို့များအူဝတ်တာပါလဲဆရာအကြောင်းမသိဘူးလားကိုပါအကြောင်းရှိတယ်ဆိုကြပါစို့မနေ့ကလို့နင်းနေကြနေတယ်လို့ဆိုရှင်အေးပါပေါ့နော်။အော်ငါ့ဟုတ်ကလေးပါလာလို့တော့ပြီးတော့တယ်ဒါအေးကိုကြာခွဲပြီးတယ်။ဟောဖြစ်ပါပေါ့နော်။အဲအေးလို့ဆိုတော့
ဟုတ်တာအေးခါကွယ်ဟုတ်တာတော့ဘို့ဒီပူရဲခါနေပူရဲသွားမယ်ဆိုရှင်အာဝေးပါလာလို့တော်ပြီးတော့တယ်နေပူခံနိုင်တယ်ပေါ့နော်ဟုတ်ငါဟုတ်တာဒီပူကပဲပြီးတာအော်ငါဟုတ်တယ်နေပူရဲသွားတဲ့ခါနေပူရာကိုခံနိုင်ဖို့ကဝိုးဝိုးပြီးတယ်အေးတင်တာကိုကွယ်ဖို့ရအောင်ကျွတ်ဟုတ်ပါတယ်ဒါလေးအသိသိကျင်တာမဟုတ်လားဗျာအဲအေးတဲ့ဆဲကိုပို့သွားမယ်ဆိုရင်လည်းအေးတာကွယ်နိုင်တယ်ဟုတ်ပြီအဲဒီဒီဝကအေးတာပုံကဝယ်ဖို့ရတဲ့ကဝယ်ရတဲ့ဟာဖြစ်တယ်။သိဉေတယ်မဟုတ်လားဗျာ။အတိတ်ပြန်သိဉေတာတော့ပြစ်စားလဲဒီတိုင်းပဲဗျာတော့။အဲပဏ္ဏကလေးတရား CC ကြီးကလေးတစ်လက်ပဲဆောင်းဆောင်းဒါအကုန်လုံးသူ့အကြောင်းမရှိဘူးလားဗျာတော့။အဲ့ဒီအကြောင်းရှိတဲ့ဟာတိုင်းအကြောင်းရှိတဲ့ဟာတိုင်းကိုအဲ့ဒီအကြောင်းကိုခေါ်ပေါ်ပြီးတော့ကျုပ်တို့စက်ရလေးထားပါဦးတော့။အဲ့တော့ခင်ဗျားတို့ရဲ့ဆရာဖြစ်တဲ့ကျုပ်ကိုလည်းလုပ်ခဲ့တယ်။သူ့လေးရည်ကညှိုးတက်လာတာဗျဆရာတပါတော့။အဲ့ဒီကညှိုးတက်လာတော့အကြောင်းကြီးတဲ့လေးထရှိနေမှတော့သူကဗာပစ္စည်းမိဝဲမိဝဲဒီပစ္စည်းဘာကြောင့်သွားလာလဲလို့အကြောင်းကိုပြောရပြန်ပြီးတော့ပြင်ချင်တာဟုတ်ပြန်တော့။အဲ့ဒီပြင်ချင်တာအလေးပြဆိုတော့မပြင်ချင်ဘဲကိုမနေတတ်တော့။အဲ့တော့အတိမလိုက်ပဲနဲ့ဗလိုင်းသုံးဆောင်မိခဲ့ဆိုတာကြောင်းမရှိတော့မရှိတော့ဘူးဆိုဒီအပြည့်ကနေပြီးတော့ဘုရားကဘုံပြပြနောက်အတိတွေရရရရရပြီးတော့လည်းပဲမဟုတ်တဲ့အတိတွေတော့ဘုရားတော့ကပါလာလို့ဘုရုဒါတော့ဟာပေါ့ဟာတော့ဘာလို့ဆိုတာလဲဟောဗလိုင်းလည်းပဲဖြစ်သွားမှာဖြစ်ဗလိုင်းကအတိမဟုတ်တဲ့အတိကိုအတိနေရာမှာဖြစ်သွားအသာမထိုးလိုက်အတိမဟုတ်တဲ့အတိကိုအတိနေရာမှာအသာထိုးတာကတော့တွဲသွားပြီလို့ပြောပါတော့နော်ကျုပ်တို့ဘုရားသတ္တရပိသဒိဋ္ဌိဖြစ်တယ်သတ္တရပိသဒိဋ္ဌိအုပ်စိရာပိဿာတိဖြစ်တယ်အုပ်စိရာပိဿာတိဖြစ်တယ်ဒါမဖြစ်ဘူးလို့ဒါဖြစ်တယ်လို့ဆိုတာဟုတ်တယ်အကြောင်းနေတယ်ဒီကောင်ပြောယူကြရတယ်ဆိုတာတော့အဲ့ဒါကြောင့်မလို့ပိဿာတိတိလို့ပြောရတော့လွဲတဲ့အပြည့်ကြီးလဲဖြစ်တယ်လို့သူတို့ပြောရပါတော့ဗျာတော့အဲ့ဒါကြောင့်မလို့လွဲတဲ့အပြည့်ကြီးလဲမဖြစ်ရလျော့ခင်အကြောင်းမှလေးကိုတိနေတဲ့အကြောင်းမှလေးဒါတို့မျိုးလို့ခွင့်ချခွင့်ချပါဒါပြောကြဆုံးကြပါလုံးချခွင့်ချပါလို့သူတို့ပြောရပါတော့အဲ့တော့ဆိုတာတော့ဖြင့်ဒါတောက်တစ်ချက်ဖြစ်တယ်ပြောလိုက်တာတော့အကြောင်းမှန်ကိုမတုံ့တက်ပြီပဲနဲ့ဖြင့်မနေကြပါနဲ့အကြောင်းမှန်ကိုတုံ့တက်ပြီတာဟာညတို့ယောတိသောမနတိကာရဖြစ်ပြီလေဒါလို့ပြောရမယ်နော်သူကတော့အလုံးကိုပဲအကြောင်းမှန်ကိုတုံ့တက်ခဲ့ကြပါလေဟုတ်နော်သူကတော့ဗါတယ်လေအလုံးကိုပဲအကြောင်းမှန်ကိုတုံ့တက်ခဲ့ကြပါလေဟုတ်ကဲ့တော့အဲကျုပ်တို့ဒီရဝါဒမှာဘုံကြီးတွေပြီးပြီးတွေရှားနေတာပေါ့ဓမ္မတော်အဘိဓမ္မကိုယူရဖြစ်ပြီးတာလားအသူတို့ကိုယ်တိုင်တော့သူတို့မဟုတ်ဘူးလို့သူတို့ကသိင်သွားတယ်ခါအဲ့တော့သူတို့ကလွဲတဲ့တခြားသူများကိုလည်းပဲသူများမဟုတ်ဘူးလို့ပြောတာသူတို့ကမှတ်ယူကြတယ်ခါအဲ့လိုဖြစ်နေမှတော့သူများဆိုတာလည်းဟုတ်ဟာဖြစ်ယူသူတို့ဆိုတာလဲဟိုဟာမရှိဘူးလို့သူတို့ကခံယူပြီးသားပြီဆိုစေနော်အဲ့ဒါကြီးရောက်ချာပြောမစေတော့တရားကိုဘာနဲ့သတ်မှတ်ရမလဲတော့မသိတော့ဟုတ်လို့တရားကိုဘာနဲ့သတ်မှတ်ရမလဲတော့မသိတော့ဘူးလို့ဆိုတော့အဲ့ဒါကိုပဲတရားလို့ဒါပေါ်ဘုရားတရားပေါ်ဘုရားပဲအဲ့ဒါတရားပဲဆိုတော့သူတို့သတ်မှတ်မိကြတဲ့အဖြစ်ရောက်တယ်ဗျအဲ့ဒါလို့ရောက်ပြီလို့ဆိုတော့ဒါပေါ်ဘုရားသူပေါ်ဘုရားလို့လုံးပြီဆိုရင်ဟုတ်တဲ့တရားသမားတောင်ရှိတော့ကောင်းတဲ့ကံလို့လည်းမရှိတော့ဘူးကောင်းတဲ့ကံလို့လည်းမရှိတော့ကောင်းတဲ့ကံအကျိုးလို့လည်းမရှိတော့ဘူးကောင်းတဲ့ကံအကျိုးလို့လည်းမရှိတော့ကောင်းတဲ့ကံမကောင်းတဲ့ကံရဲ့အကြောင်းစာလည်းမရှိတော့ဘူးအကြောင်းလည်းမရှိအလုပ်လည်းမရှိအကျိုးလည်းမရှိဘူးတော့ဒိဋ္ဌပိဋကတိသုံးခုဖြစ်နေတာအဲ့ဒီအဖြစ်ကတော့တောတော့ကိုကြောက်ရွံ့စရာကောင်းတဲ့အဖြစ်ပါဗျာတော့အဲ့ဒီလိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒီဘက်ကြီးကိုအလဲပြီးကြပါတယ်ပေါ့နော်အဲ့တော့ကိုအကြောင်းရှာကိုအဖြစ်တစ်ခုဖြစ်နေပြီအလုပ်တစ်ခုလုပ်နေပြီကိုအလုပ်တစ်ခုလုပ်တာရဲ့အကြောင်းကိုအဖြစ်တစ်ခုဖြစ်တာရဲ့အကြောင်းအကြောင်းမရှိရဲနဲ့ကတော့လုပ်လို့လည်းမရဘူးဖြစ်လို့လည်းမရဘူးဟုတ်လားဗျာဘုရားခင်ဗျားတို့ရက်ကွားတယ်သိသိလာကြတယ်ဒီလာတာအလုပ်ပေါ့နော်အကြောင်းမရှိဘူးလားဟာအကြောင်းရှိတာပေါ့ဟုတ်တော့ဟာတို့သွားပြီးရည်ကိုသွားရမယ်နဲ့အဲ့ဒီရတယ်ပြီးတော့တော့ဘူးတော့ကျုပ်ဖြစ်နေဩဝါဒပေးလိုက်တာကိုသူရရရရမယ်အเจ้าတွေကြည့်ဦးလားဗျာ
เอ้ยถ้าเจ้าผู้ผู้เจ้าต้องตัดน่ะเนาะไอ้หลัวเจ้าผู้เจ้าหมดต้องตัดสาทีอ่ะเนาะยอดิโดมะเนติการะทีทีทีเนบีเลยยอนิโดชิมาไสกาอย่าทีกาပြောจ้ะยอนิโดดาปฏิชิอ่ะมะล่ะตัวก็ยอดิโดชิไสกาอย่าเลยก็ပြောจ้ะล่ะเนาะไสกาก็ပြောก็เข้าได้คุณน่ะหลัวไสกาไสกาไสกูยอแล้วไสกูยอแล้วပြောเสียไม่ถูกดีกินกระเดะอ่ะจิตตะญาได้กูเจ้าชิชิဒီလိုတော့တက်တာပြီဆိုတော့ဒီလိုကတော့စိတ်ထွက်လာပြီဆိုစိတ်ကောင်းပဲထွက်လာတော့မှာဟုတ်လားအဲအဲ့ဒါကြောင့်ပါရောဒီတော့ရှိမှစိတ်ကောင်းရတယ်လို့ဆိုတာရောဒီတော့ကတော့အေးထားတာလို့ဆိုတာပါတော့အဲ့လိုစိတ်ထားတာဆိုကိုကသုံးကြရတယ်လည်းသုံးကြတာစားကြရတယ်လည်းစားတယ်လုံးကြရတယ်လည်းလုံးဒါဆိုတော့အကြောင်းရှိရှိကြီးပဲအကုန်လုံးပဲဟုတ်တော့အဲအကုန်လုံးလုံးနေတာဖြစ်တယ်တွေ့တာအဲအဲ့တော့ယောနိတော်ရှိပါကြပါဘောလို့ပြောပါတော့เนาะအဲ့တော့ဒါယောနိတော်ရှိပါသင်ကောင်းရဆိုသင်ကောင်းရအောင်ဆိုသင်ကောင်းထားရပြရတယ်ခုနပြောသလိုပဲအကြောင်းသုံးသပ်ကြပါဒီချက်ကလေးကိုလည်းပဲဓမ္မပြရားပြုတော်ရတာရဲ့ဒုတိယအကျိုးဖြစ်တယ်ဒါကျုပ်ကပြောပြလိုက်တယ်သူ့ပေါ့เนาะဒါလေးလည်းဝါတာပြကြတယ်ဒီသုံးချက်တော့သာဓုခေါ်ပြတာနောက်တစ်ချက်လည်းပြောအောင်နောက်တစ်ချက်လည်းပြောအောင်ပါဗျာအဲနောက်တစ်ချက်လည်းပြောအောင်ပဲနောက်တစ်ချက်ကတော့ပါမယ်လို့ဆိုတော့စိတ်ကြီးကြရတော့နားနဲ့ဟောခန္ဓာကောင်းမှခန္ဓာပဲအနေထားရှိတယ်ချက်ပေါ့ဗျာဒါတပည့်ရာဒီပူဇော်ဝဲကိုလာကြတယ်ဆိုတော့ပူဇော်ကျိုးဖြစ်တဲ့အချက်၃ချက်ဒါပြီးလို့ဒီကိစ္စလာပါတော့အဲ့ဒါပါလဲလို့ဆိုတော့အဲ့ခရတို့စီဝါရေးလုပ်တာကြောက်ပါတော့အဲလူတိုင်းလည်းပဲစီဝါရေးလုပ်ကြတယ်ဟုတ်တယ်နော်အဲစီဝါရေးလုပ်တယ်လို့ဆိုတာဥစ္စာဖြစ်စီဝါဖြစ်အောင်နော်ပြည့်စည်ရှိအောင်လို့စီဝါရေးလုပ်ကြတာပါတော့မပြည့်စည်ဆိုတာဘာလို့လဲပြောပြည့်စည်ဆိုတာကိုယ်သုံးဆောင်ပေါ့ဟုတ်တယ်လားနော်အဲပြည့်စည်ဆိုတာကိုယ်သုံးဆောင်ပေါ့ဟိုအင်ဂျီလည်းပြည့်စည်လူကြီးလည်းပြည့်စည်ဒါညာရီလည်းပြည့်ဒီကြရည်လည်းသုံးကြရည်လည်းပြည့်ပြီဟုတ်တော့နော်အဲနောက်ဆုံးပိတ်ကြတော့စိုက်စားနေရမယ်ပဲအကုန်လုံးကိုဖြစ်စီရမှာလားစားကြလူကျင်လည်းရတယ်ဝတ်ကြလူကျင်လည်းရတယ်သုံးကြလူကျင်လည်းရတယ်ဘာလို့လဲဆိုရရတယ်တော့ကြလူပတ်စားရတော့နော်အဲ့ဒါစားကြည့်ပါမယ်ဟုတ်တော့ရှိအောင်လို့ပြောရလဲဖြစ်ပါတယ်ရှိအောင်မှန်တော့ပြည့်စည်ရှိအောင်ပြည့်စည်ဆိုတဲ့စကားလေးကိုပြောပြောခြင်းပါပြည့်စည်ဆိုတာကအဲပါဠိတကဖြစ်ခဲ့ရပါဠိတကပစ္စယဆိုတာလည်းလာပါလေတော့အေတုပစ္စယောအာရဗနာပစ္စယောတဲ့ပစ္စယောပစ္စယောတဲ့ပစ္စယပစ္စယောဆိုတာပစ္စယဒီပါပစ္စယဩလေးကနော်ဩဆိုတာကဒီပါပစ္စယဆိုတာကဓာတ်ပစ္စယဆိုတဲ့ဓာတ်ကဘာကိုပြောတာလဲတော့မပြည့်စုံသေးတဲ့အခုဖြစ်တဲ့ဘာမှအတုံးမကြသေးတဲ့အရာဟုတ်တော့ကပိုက်တာပိုက်တာနိုင်ထားပါတော့ကြောက်ပါတော့ကြောက်တော့အဲ့တော့ပိုက်တာကပိုက်တာနိုင်မထားပဲနဲ့စားပြဖြစ်ကြောက်တော့ဟောတို့ကြပါပြီအဝိဇ္ဇာဖြစ်တဲ့စားလိုက်တော့တို့ကြပါပြီဟုတ်တော့အဲ့တော့ပြည့်လူလည်းပဲဝိဇ္ဇာလည်းဖြစ်ကြည့်ပဲစားကြလည်းဖြစ်ကြည့်ပဲပိုက်တာကတော့စားကြရည်ဝိဇ္ဇာရည်အားလုံးတစ်ဆိုင်ပဲဖြစ်ကြည့်ပဲပေါ့နော်ဟောဖြစ်ကြည့်ဆိုတဲ့အရာသူ့တစ်ခုရဲ့အနေနဲ့တော့မပြည့်စုံစားကြလည်းဘာသာလဲနဲ့ဆိုလို့ရှိရင်လုံးကြပါလားလုံးကြအောင်လည်းဟုတ်တစ်ခုသူတစ်ခုရဲ့အနေနဲ့ဆိုတော့လုံးကြဟုတ်လားသူတစ်ခုရဲ့အနေနဲ့လုံးမကြတာဖြစ်နေတဲ့သူ့အပြစ်ကြီးလို့ပြောတာအေတုပစ္စယောလို့ဆိုတာလေတကယ်တော့အေတုစာကြောင့်အကြောင်းအဖြစ်ကြီးရဲ့တဲ့အာရမဏပစ္စယောဆိုအာယုန်ကြီးဟာဒါအဖြစ်ကြီးရဲ့ပေါ့ဘယ်လိုပြောတာပေါ့နော်အာယုန်ကြီးကနေဘာတွေဖြစ်လာအောင်ဘယ်လိုကြည့်ပြီးမယ်အဲဟုတ်ကဲ့နော်အဲ့လိုအကြောင်းတွေကနေပြီးတော့ဘာလို့ဖြစ်လာအောင်ဘယ်လိုကျေလွပြုမယ်အဲ့ဒါကိုဂိတုပိစီရောအာရမဏပိစီရောပြောတော့သူကမပြည့်စုံသေးတဲ့စိတ်ပိုင်းပဲအဲတော့ဖြစ်စကားနဲ့ပြောမယ်ဆိုတော့အပြာပတ်လားလို့ပြောတော့နော်ဒါဆိုပြာပတ်ဆိုတာခင်ဗျားတို့အဝတ်အစားတွေဒီတစ်ထဲမှာဝတ်နေကြတယ်ခင်ဗျားတို့သုံးနေကြပြီအဲအိမ်မှာလည်းပဲဒီတစ်ထဲပြီးလို့ရှိရင်အဲတကယ်လို့ပါတော့ဆက်လဲကြရရှိလဲအောင်ပဲအိမ်ပါလေသမယာပဖြစ်ထားတာဟုတ်တယ်ရှိတယ်ပေါ့နော်အဲဒီထဲနဲ့ရေချိုးပဲရှော်ပဲဆိုရင်မ
ဟုတ်တယ်ဟုတ်တယ်အဲဒီတော့သူကသူကမှတ်ပါတော့အဲဒီလိုမျိုးလဲစားကြလဲပဲခင်ဗျားတို့ကစားတော့ကြကြသလိုစားဖို့ရတယ်လဲအိမ်မှာသူကမှတ်ပါတယ်ဟာတို့ကြည့်လို့စားထားမထားကြောက်လားအဲထားထားကြတာပဲကသူကမှတ်တယ်တော့ပြည်စည်းဆိုတာသူကမှတ်ပါပဲတို့လို့စေတော့ပြောင်းရတာလည်းမတည့်သမယပတ်ဆိုတော့အင်္ဂလိပ်ကတော့ဘာတရားလဲလို့သိစိတ်ကြပဲတဲ့တဲ့ဖြေရှားတယ်လို့ရှင်ကပြောတာတော့တကယ်ကတော့အဲ့ဒီသမယပတ်နဲ့ညီမျှတဲ့စကားလို့ဆိုပြီးသိရတာပေါ့ပါဠိလိုပေါ့နော်ပမာလို့ဆိုတော့ပြည့်စည်ပါပဲခုကတော့ဓာတ်ရဲ့သမယပတ်တွေဆိုလို့ရှင်ဘေးကလည်းဓာတ်ရဲ့သမယပတ်တွေပဲတခြားတခြားဒီဓာတ်ထဲမှာပါတဲ့အိပ်ပိုက်တွေလည်းသမယပတ်တွေပဲအဲ့ဒါကြီးဘာလို့ပြောလို့ဓာတ်ပြည့်စည်ပြီးကြောက်လာပြောရတာလားအဲ့လိုဆိုတော့အဲ့ဒီပစ္စည်းတွေဆက်လျက်လို့ပြောပါမယ်ဗျာအဲ့ဒါတော့နားလေးကိုနည်းနည်းလေးပြင်ပြီးတော့သတ်ပါကြစိတ်ရှိရောက်လွန်းသွားတယ်လို့ဖြစ်တော့เนาะစိတ်ရှိရောက်လွန်းတယ်ဆိုတာဟိုခေတ်ကအဲ့ဒီပစ္စည်းတွေကိုသူသောရတယ်ခေတ်ပေါ်တာအဲ့ဒီပစ္စည်းတွေသူသောရတယ်ခေတ်ဆိုတော့သူတို့ကနေပြီးအဲ့ဒီသူသောရတယ်ခေတ်ထဲကျော်လွန်တဲ့ခေတ်တစ်ခေတ်ကိုသူတို့ကနေပြီးတော့ရောက်သွားအောင်ရှိပြီးလွန်းတယ်လို့ဖြစ်နေပါဗျာเนาะအဲ့ကြောင့်မလို့အာပစ္စည်းဆိုတာကိုဘယ်လိုအပ်တာလဲသမယပတ်ဆိုတာရှိနေဖို့လိုတာပဲရှိနေဖို့လိုတာတော့အမှန်ပဲဒါကြောင့်လို့လည်းပဲရှိနေဖို့လိုအပ်တဲ့အတိုင်းပါပဲပူသွားလို့ရှိတာတော့ဘုရားတို့ကားရှိနေတဲ့သူကားပင်းသမယပတ်ဘယ်လိုလာတာမရှိရင်ကိုယ်ဘိတ်တလုံးအပြန်ပေါက်သွား၊ကွဲသွားရင်ဘယ်တော့လုပ်မလဲနော်အဲလိုဖြစ်တဲ့အတွက်ရှိနေဖို့လိုအပ်တယ်ဆိုပြီးကလာတာဘိတ်တွေကအများကြီးဝယ်ထားတယ်ကွာအလုံးတစ်ထောင်လောက်ဝယ်ထားတယ်ကွာဗျာဘုလို့ရှိရဲ့ဒီအိမ်မှာနေပြရှိအောင်လားသဘေအပတ်တွေကရတယ်နော်အဲ့ဒီလူပါဗျအဲ့ဒီသဘေအပတ်ကဒီလူကိုဘာသာပို့ရနော်ဒီလူရဲ့ကဘိတ်ကွဲသွားရင်ဒါလေးလဲလိုက်ရပါလေဒါသဘေအပတ်ကဘာသာလားဆိုတာအဲ့ဘာသာတဲ့သဘေအပတ်ကိုအာတစ်လုံးတစ်လုံးဆယ်လုံးလောက်ပေါ့ကအလုံးတရားလည်းပကတစ်ထောင်လောက်ကြီးများတော့ကျွတ်ရတယ်ပြီးတော့အိမ်မှာထားထားရင်ကတော့အိမ်မှာလူနေပြရရှိပါမလားဟာပစ္စည်းကလည်းပိုးတယ်ဆိုရင်မကောင်းတော့ဟုတ်ပါတော့ပစ္စည်းကလည်းပိုးရင်မကောင်းတော့သွားလင်းတဲ့သူအချက်ချချာလိုးနေတယ်လောက်ကလေးကောင်းတယ်သူပြောကြပါတော့နော်အဲခင်ဗျားတို့လူတွေပြလူတွေဆိုတာလည်းမသေးပဲလူတွေလို့တယောက်မှမရှိဘူးညာတော့ဟုတ်ပြီသေးတယ်ဆိုလို့ရှိရဲ့အကူသားတွေပြီးတော့ရှိသေးတာပေါ်တယ်လည်းပြောတတ်ကြတယ်ကြာတော့သူကပြောဗမာရင်းကတော့ပြောတာတေချာကြားဘူးရရှိတော့ရှိပါတယ်ကုသလင်းနေလို့လို့ကြာတော့အခါရဲသူတို့ပစ္စည်းကိုဘလောက်အတိုင်းပါရရပဲလို့တော့သူတို့မသိဘူးပစ္စည်းမရှိဘဲနဲ့ကြာသူတို့မသေးတော့မသေးဝတ်ရမှာလို့ကြည့်တယ်ဘာဖြစ်လို့လဲဆိုရင်တော့သူတို့သေရင်ကောင်းသူတို့ရဲ့ကောင်းတဲ့ပြောမဲ့လူကသူတို့အမွေရတဲ့လူကအဲ့ဒါသူကအမွေများများပေးနိုင်ရဲ့ဆောင်းတရီတီချမ်းများခုပြုပါပဲတဲ့ဟောကုသလေဒီလိုပြောတယ်ဗျအဲ့တော့ကုသလေကအဲ့လိုပြောတယ်လို့ညနေသူတွေလည်းပဲအဲ့ဒီနီးပြီးတော့ရှိကောင်းရှိမလားပေါ့ဗျာကိုကောင်းတဲ့ဟိုပြောစီခြင်းလို့အမွေပေးခဲ့တာဆိုတာကအဲဟိုသူတွေကကိုပဲလို့ဆိုတာမျိုးထင်တာမဟုတ်လားဗျာပေါ့ကလူတွေကကိုပဲလို့ထင်တာဗျာတော့ကိုမွေးထားတဲ့ကလေးတွေဖြစ်တယ်အဲကိုမဟုတ်ပေမဲ့လို့လေကိုပဲလို့ထင်တာဗျာတော့ဒါလည်းလူပဲထင်တာလို့ထင်တယ်ဗျာဟုတ်ကဲ့တော့အဲတလုံးကလူကြောက်ကပြောတယ်ဗျာအဲ့တမျိုးပါပဲဗျာသိမ့်တဲ့လို့ထင်တယ်ကျုပ်သိခဲ့မှာအဲ့ဒီကက်ကသူ့အဖို့မကတဲ့ဥဥကြီးကလာပေါက်လာပြီလို့ဆိုလို့ရှိရင်သူတောက်လျှောက်ကြတယ်တောက်လျှောက်တဲ့အခါမှာသိတော့မဟုတ်ဘူးကဲအာဆက်တော့ဆက်ပဲပေါ့ဗျာနော်အော်ကျန်လဲဟုတ်ဘူးကွာသူကရေထဲကနားတွေကိုအကောင်းရနေကြည့်ပြီးတော့အဲဒီငါတော့သုတ်လို့ရပြီဆိုရင်သူကသုတ်တာသုတ်ပြီးတော့ဒါလည်းအဲ့ဒီငါကိုသူ့ရဲ့အစိုက်ကိုယူသွားဒီမှာပုံမှန်နှကောင်ကနေပြီးတော့သုတ်ချက်ဒီငါကိုသုတ်ရပြီးသူတို့ကလေးလေးကိုယူရတာအဲလိုပြောတယ်အဲနောက်ကြတော့ကလေးလေးကနည်းနည်းလေးကြီးလာတဲ့ခါကျတော့သူ့မှာသာသူ့သုတ်ချက်ဝင်တယ်သုတ်ချက်ကိုယူတော့လူတွေတမဲခွန်ကြွတာလည်းနည်းနည်းခက်ချက်တယ်ပဲဗျာနော်အဲသူကသူသုံးပြဲကျွေးလို့လည်းမကဘဲနဲ့နောက်တော့သူတို့ငါးရှာတင်တယ်လေအပြန်လဲတင်တယ်ပေါ့ဗျာအပြန်တင်ပြီးငါးရှာပြီးပြင်တာဆိုရင်အံ့ဩကြရအဖိုးကအထက်ကနေတယ်အမကအောက်ကနေတယ်က
ပြန်တတ်ပြီးဖြစ်တဲ့သူတို့ရဲ့ဘာမှမလျာအလျားတဲ့ကြီးတဲ့ကားကိုသုံးလို့ရတဲ့ကားကိုဟိုကထက်ကနေကဆွတ်ချလိုက်တာသူကတော့ဒီကားလေးကဖမ်းတာဖမ်းတာပေါ့ဗျာဖမ်းတာမမိဘူးတဲ့ဗျာမမိတော့အောက်ကအမကဖမ်းပြရလိုက်ဟုတ်ပြမိသားကြီးဆိုအဲ့ဒီအမကတက်ပြတ်ပြတ်သွားတယ်ဟိုအောက်ပြတ်ချက်ခုနသားတော်ကတော့အလဲရပြောတယ်ဆက်လို့ပဲသွတ်ချလိုက်ဟာမပြီးဘူးမပြီးရင်အောက်ကသကောင်းနေတော့ဖမ်းပြတယ်သူတို့ကတော့အပန်းလဲတင်တယ်လို့သူပြောမှာပါဗျာအဲ့ဒီလိုတင်တယ်လို့ရေထဲကသားပေါ်နေတဲ့ဟာကိုအဲ့ငါကိုဘယ်လိုအမိဖမ်းရမလဲဆက်လို့တင်နေတယ်ဗျာအဲ့ဒါလဲတက်ပြီလို့ဆိုတော့သွားတော့ပြန်အဲ့ဒီသူတို့သားလေးကိုသူတို့သားလေးလို့သူတို့အမိမှပြုနေတော့သူတို့သားတော့ဖြင့်တတဝါဒီတောင်မှအဲ့လိုရှိတယ်လို့သူတို့ဆိုလိုတာပေါ့နော်အဲသူတို့လက်ထဲတော့သူတို့တာဝန်ပေါ့ဗျသူတို့တာဝန်ဖြစ်တဲ့အတွက်အကောင်းဆုံးသူတို့ပြုစုတာနော်စိတ်ဖဲ့ပြီးကျွေးလဲကျွေးရမှာလို့စိတ်ဖဲ့ပြီးကျွေးတာဗျာနော်အဲ့နောက်ဆုံးကတော့သူ့အတူစိတ်ဖဲ့ပြီးသားနိုင်တဲ့ရွယ်ရောက်တဲ့ခါကျရှားကျွေးတယ်ဗျာနော်နောက်ရှားကျွေးတဲ့ခါရှားနည်းကိုသူတို့တင်တယ်ဗျာနော်အော်အဲ့လိုမျိုးလို့တက်ပြီလို့ဆိုတဲ့ခါကျတော့ကဲသွားတော့ဟုတ်ပြီတော့အဲခွဲလိုက်တာပဲခွဲလိုက်တာလို့ဒီလိုသိရတယ်ဗျာနော်ဒါလည်းပဲဒီစကားပါဒီလိုပါလို့ပါပြတာတူပါတယ်ကျုပ်တော့မဖြစ်ဘူးဗျာနော်အဲအဲ့လိုဆိုတော့လူဟာတော့တကယ်ပဲဒီတိုင်းပဲဖြစ်မှာလို့ဒီလိုပြောချင်တယ်ဗျာနော်ဆိုလိုတာကတော့ဖြင့်ကိုယ်တော့ကလူတွေတွေဆိုတာမျိုးမလုပ်တဲ့ကိုယ်တော့ကလူတွေကိုမျိုးဖို့တိတ်သွားတယ်ဗျာဘဝနဲ့အမွေတွေပေးခဲ့ရင်ပေါ့ဗျာမျိုးတိမ်သွားနေတယ်ဆိုတော့အချောင်သမားဖြစ်သွားတာဟုတ်ဗျာကိုကလေးရပါဗျာအချောင်သမားဖြစ်သွားတဲ့အခါကျတော့တကယ်တော့ကိုလည်းပဲကိုလည်းနဲ့ကိုချီနဲ့လှုပ်လာရသူတို့လည်းသူတို့လည်းနဲ့သူတို့ချီနဲ့လှုပ်တတ်အောင်တော့သူကပြင်ပေးလိုက်ရမှာပေါ့လှုပ်တတ်သွားပြီလို့ဆိုရင်တော့ဟုတ်ပါတော့လှုပ်တတ်သွားပြီဆိုတော့သူတို့လှုပ်စီရပါဗျာတော့ဒါမှလူလောကကြီးတွေအလုတ်ကျင်းပြူတဲ့ဟာတွေကိုတတ်သွားကြပါဟုတ်လားဗျာတော့လူဟာလူလောကကိုအလုံကျွေးပြရပါတယ်ဗျာနော်ဆိုလိုတာကတော့လူလောကကိုအလုံကျွေးပြရတယ်လို့ဆိုတာကလူတွေအလုံးလုံးကြတယ်အလုံးလုံးကြတယ်ဆိုတာအလုံကျွေးပြရပါပဲဗျာဟုတ်တော့အာဦးသေးဝေတို့တွေဒီရောက်နေတယ်ဆိုတာအလုံကျွေးပြနေတာပဲဟုတ်တော့အဲဒီလိုပဲတခါတည်းကုသေသောတို့ဆိုလည်းပုံဒီရောက်တယ်ဆိုတာပုံစားတဲ့လူတွေအတွက်အလုံကျွေးပြနေတာပဲဗျာဟုတ်တော့အဲအဲ့ဒီလိုမျိုးလို့သူတွေဟာအလုံးလုံးနေတယ်ဆိုဘာလုံးလုံးလုံး။အော်သူကြောင့်ကတော့ကိုတိုးတိုးရဲ့ရေခဲတိတာဖြစ်တယ်။ဒါလည်းရေခဲတိတာပြတ်နေတယ်သူတို့သူတို့ဒုက္ခရောက်နေတာ။ကောက်တော့အလုံးရေးပြတာပဲဟုတ်လား။သူတိုင်းလည်းဘာလုံးလုံး။ဒီတူးတဲ့လုံကလုံးရက်ခုန်တဲ့လုံကလုံး။ဒါလည်းအလုံးရေးပြနေတာပဲဗျာနော်။ကျိုးစွတ်တော့ဝှေ့ချော်တဲ့လုံကလုံးဒါလည်းအလုံးရေးပြနေတာပဲဗျာ။အာဒီလေလေတဲ့လုပ်ငန်းလုပ်တော့သူတို့ဒီပြစီမလဲအောင်ဘူးမလျှော်အောင်ဒါပဲလျှော်ပေးတယ်အဲလျှော်ပေးတော့လည်းပဲသူတို့ကလည်းလျှော်ပေးကြတော့ခုပေးတာပေါ့တော့မပေးရင်လည်းတက်ချက်ကလာပြီးပဲလျှော်နိုင်တော့ဟာလဲဟောတော့အဲဆက်လက်ပြီးအလုပ်ကြီးပြုနိုင်အောင်လုပ်သူရခါကြပါလားအဲကျွန်တော်တို့ဇီယောင်းတဲ့သူတွေလည်းပဲသူရပြပြီးတော့အဲဒီဘဝကယူရတယ်ဟာနောက်ဆက်ရောင်းနိုင်အောင်လည်းယူရတာတော့တကယ်ကတော့လည်းပဲခင်ဗျားတို့ကလည်းဝယ်ရောင်းရတာဆိုတော့ဘယ်ကအပြည့်အဝတက်သွားလို့ရှိရင်ခင်ဗျားတို့ကြွေးရည်တွေပေါ့ပါပေါ့အဲလိုဆိုတော့နောက်ဆက်ပြီးတော့ပဲရောင်းနိုင်တော့ပါလေရောင်းနိုင်တော့ရင်သူတို့လည်းပဲခင်ဗျားတို့ရောင်းနိုင်အလုပ်ကြီးပြီပို့တာအေးရဲ့ခါရဲခါစားချက်သူတို့လည်းပဲမရတော့ဖြစ်ပါပေါ့အဲဒီလိုမျိုးလို့ရှိအောင်ပဲဒုက္ခလေးနဲ့ပြီးတော့ပေးရမယ်အပြည့်အဝမလို့လဲခါရတာကတော့ပါဘဝကြီးလောရတာကအရင်ဟောအဲဒီလိုမျိုးလို့ဖြစ်တယ်ဩလူလောကကိုအလုပ်ကြီးပြီပြီတာပေါ့ကိုသားသမီးလေးတွေကိုလည်းပဲပုံပုံပေးရတာတွေကိုထိုင်စားနေရဲ့လုံကျွေးရပြီပါလားဩသူတို့လုံကျွေးပြီပါလားလုံတတ်ပြီဆိုကြတဲ့ကလုံကျွေးပြီပေါ့ဗျာအဲ့သူတို့ခုနတော့ဒီငက်ကြီးတွေပေါ့ဗျာတော့သင်ပေးရပါဗျာတော့သင်ပေးလုံတတ်ပြီဆိုရင်ကလုံတော့သူတော့အဲဒီလိုပဲတာဝဲကြည့်ရပါတော့ဒါကြောင့်မို့လို့ဆိုလိုတာကတော့ဖြင့်ပစ္စည်းဆိုတဲ့ဟာတွေကိုခုနကအားကြီးပါဆက်ပါပစ္စည်းဆိုတဲ့ဟာတွေကိုသိကြည့်မစုရတယ်လို့သူတို့ပြောမှာဗျာအဲ့ဒါဆိုတော့ခင်ဗျားတို့ကတော့ကျုပ်တော်ရဲ့ဒါကြီးတော့ရဲ့မတင်ပါတင်ပါဗျာလို့ပြောရမလို့လို့ဖြစ်မဲ့တဲ့နော်ကျုပ်တော်ကတော့တရားဟောတယ်သူမကြိုက်တဲ့ဟာလေးရောက်တဲ့ခါကျတော့တင်ပါဗျာတင်ပါဗျာနဲ့လိုက်နေရတယ်မတင်ပါတင်ပါဗျာအဲ့လိုလိုက်တော့ကျွန်တော်ကဘူးတယ်ဗျာဒီလား
တို့လိုတော့ဒီမှာလုံးတော့လဲရပါပြီမတင်ပါဘူးပေါ့ဗျာအဲ့လိုမျိုးလို့သူကပြောတယ်ဗျာအဲ့တော့ပြည်စည်းသိပ်ကိုစုရတယ်ဆိုတော့ဒါဆိုတော့ရန်လုံးတယ်လို့လို့ဖြစ်နေလို့ပဲပြောတော့နော်ရန်လုံးတာသိပ်ပြည်စည်းရလေလူအတော်ဒုက္ခပေးတာလားတော့ပြည်စည်းရတော်ဒုက္ခပေးလို့ပြည်စည်းမရှိရင်ဟောအတော်ဒုက္ခပေးတာပဲဗျာတော့အလင်းလက်တော့ပြသုံးကြတယ်တော့အဲ့ပြည်စည်းတွေသိပ်ရှောင်လည်းမလုပ်ကြပြန်တော့သိပ်မရှိအောင်လည်းခါရဒီတိုင်းလည်းဘာမှမလုပ်ခဲ့လည်းဘယ်လိုနေကြနေတာတော့မရှိရင်ပါစားပါတော့အဲ့လိုရှိပြန်တော့လေသတိသက်တယ်ဗျာဟုတ်ကဲ့နော်အဲ့ तू ကသတိသက်တယ်ဘာလို့ဆိုတော့သိနေလိမ့်ပေါင်းရာချီးပြီးရှိလဲရာချီးရှိရင်ရာချီးပြီးနေသက်တာခံပါပဲဗျာတော့သူ့ရဲ့ကြောင်းပဲယူဇရဥပ္ပိရွှေရောတဲ့ယူဇရဥပ္ပိမြေဆိုတဲ့သူကတေချောင်းကြံတာကိုဘယ်တစ်ခါရှိတယ်လဲမဟုတ်လားဟုတ်လားတော့မသိဘူးဗျာတော့ငယ်တဲ့လူများတော့ကြားလို့ပဲဗျာသူတို့ဆိုရင်သာမန်လူသက်သာလို့ရှိရင်မလေးဒီအမတတိကြီးတွေပြောပါပေါ့ဗျာတော့ကြည့်ရရတယ်ဆိုတော့လည်းတဲရမဟုတ်ခင်ဗျာဒီမှာရတဲ့ဒေသကြီးဒီမှာရတော့အဲ့လိုပဲအင်ဒီယာရင်းတဲရမဟုတ်အဲ့ဒါကိုဝန်ဆိုင်ကြည့်ပြီးကလာတေချောင်းကြံတာကိုခါရမတခါရှိတယ်အဲ့လိုကြားမှုပဲဗျာဟုတ်တာဟုတ်တာတော့ပါသားပါနော်သူလိုတာကတော့လူသိသက်တယ်ပြည်စည်းရပြည်စည်းမရှိလို့လည်းမဖြစ်ဘူးအဲ့လိုပြည်စည်းမရှိလို့ပဲဖြစ်တော့လူရလည်းပဲကြောက်ရတယ်ဟာတို့အခုရှိတယ်ပဲတော်တော်ကြာကြတော့ဟိုတစ်ခေတ်ရောက်သွားတယ်ရှိဘယ်တဲ့လို့မတော်ဘူးသူတွေ့နေရတော့အဲ့လိုသွေးရင်တော့လည်းသူ့ရတာဗျာဒါပါတယ်ဗျာဘယ်ဆက်မလို့ရှိပြီသူ့ရတာပေါ့နော်အဲ့တော့အဲ့လိုမျိုးလို့သူ့ရတဲ့အတွက်ကလည်းလေးတယ်ဗျာလေးတယ်ဆိုတာကတကယ်လို့ဒါကိုနေနဲ့ပူရင်ဘယ်လိုလုပ်မလဲဒါရင်ဘယ်လိုလုပ်မလဲနဲ့သူ့ရတယ်ဗျာတော့သူကတော့ပြောချင်တယ်ကအဲ့ဒါလေးနဲ့ထွက်လန်းလေးတစ်ခုဖြစ်နေတယ်ခင်ဗျားတို့ဒါနဲ့ဝင်ကြပါလို့ပြောတော့သိပ္ပုကြတယ်လို့ပြောတဲ့ဇာတ်ရဲ့ထွက်လန်းဖြစ်တယ်ကိုယ့်ရည်ရှိကိုပြီးပြီးအောင်လုပ်ပါဘာပြောလိုက်လဲဗျာကိုယ့်ရည်ရှိကိုပြီးပြီးအောင်လုပ်ပါကိုယ်သက်သွေးမှုကိုယ်သက်ရှင်ဖို့ရတဲ့တော့ဟာငါသက်ရှိနေမှာပဲငါလုံးနိုင်ပါတယ်ဒီချင်းကြီးရဲ့သူကလုံးနိုင်ပါပဲမဟုတ်လားအဲဘတ်လေးမှာတော်ကြီးတယောက်ရှိတယ်လို့ကြားတယ်။ဒီတော်ကြီးဆိုလို့ရှိရင်ကိုတဲ့ရင်ကလည်းသူ့ရဲ့ကို3လလောက်လာနေပါဦး။ကိုတဲ့ရင်ကလည်းသူ့ရဲ့ကို6လလောက်လာနေပါဦးတဲ့ဟောနေတယ်။သူ့အားမလုပ်နဲ့။သူ့ဘာမှမလုပ်နိုင်ပဲနဲ့ကိုပဲသူ့ကိုပူဇော်ခြင်းလို့ကိုယ်ကိုအိမ်မှာခေါင်းခေါပြီးကြွေးထားနေတာ။ဘာသူ့ရည်ချင်းရှိလို့ရတာ။ညုတ်မတွေ့ဘူးပါဘူးကနော်။သူ့ရည်ချင်းရှိလို့အခုညုတ်ကိုကြွေးတယ်ကြွေးနေကြပူနေကြတယ်နော်။ကျုပ်လည်းပါအောင်လို့ဘာဖြစ်လို့လဲကျုပ်ရင်ချင်းရှိလို့ဘယ်လိုပြောရမှာမဟုတ်လားဗျာတော့အဲလက်မထောင်ပြီးကြွားလိုက်တယ်လို့တော့မပတ်နဲ့တော့မကြွားတာမဟုတ်ဘူးတော့ဒါကတော့ပြင်သာအောင်ပြောရတော့ကျုပ်တာဘာမှမလုပ်ဘူးဆိုရင်ခင်ဗျားတို့ကျွေးကြပါလားအဲဒီလိုပဲပြင်ပြနိုင်ပြလေးလည်းပဲခရယာကူကြီးပါပို့ပြီးတော့ပေးကြပါမလားပေးဦးဗျာသူကရှိချင်းရှိလို့လို့ရတယ်ဗျာပစ္စည်းကိုတည်ဆောက်မှဆိုတာတဲ့ကိုကိုကိုအရင်ရှိရှိဖို့ဒီချောက်ကြပါလို့ဘယ်လိုပြောရမှာမဟုတ်လားဗျာအေးအဲ့ဒါလေးဟာအကဲထပ်ပေါက်ခါကြီးဗျာနော်ကျုပ်တို့ဟာပြည်ပြင်းကိုကိုမနိုင်တဲ့အရာဘာမှမရှိဘူးလို့ကျုပ်တို့ထင်တာဗျာဟုတ်မနော်ပြည်စည်းကတော့ကျုပ်တို့မနိုင်တာတော့လူတိုင်းသိပေါ့ပုထုရှင်တိုင်းသိတယ်ပေါ့ဗျာနော်လူတိုင်းသိဆိုတာလူတိုင်းကပုထုရှင်လို့ခေါ်တာပါလားလူတိုင်းသိပြီလားအရာသိတာတော့ကတော့လည်းဟာဆမ်းပါတော့ဗျာနော်ခုဟာကျုပ်တို့ဟာအရာတွေတော့လူတိုင်းသိတဲ့အစ်မပူတိုင်းဘူးလားပူတိုင်းလားပူတိုင်းတယ်ဆိုရင်ကျုပ်တို့ကပစ္စည်းတဲ့အရေးပါတဲ့အရာဆိုတာကိုဟာတို့အရေးချင်းပဲဟာအရေးချင်းဆိုတာအ ਨੇ ဆုံးတို့ရဲ့ယူသားဖြူစင်မှုအရေးချင်းပေါ့နော်ဟုတ်ဒါပြောရမှာမဟုတ်လားဗျာယူသားဖြူစင်မှုသာရှိနေပြီဆိုရင်ခင်ဗျားတို့ကနေပြီးတော့လူတယောက်ကသိယူသားဖြူစင်တယ်ဆိုလို့ရှိရင်ခင်ဗျားတို့အိမ်ကိုခေါ်လို့ရတယ်ခင်ဗျားတို့ခေါ်ပါသားညာယူသားပြုတဲ့လူကိုခင်ဗျားတို့လိုချင်တယ်ဗျဘာမှမလုပ်နိုင်ခြင်းနေအဖိုးကြီးတယောက်ဖြစ်ခြင်းလည်းဖြစ်အဖွားကြီးတယောက်ဖြစ်ခြင်းလည်းဖြစ်အမှန်တန်ယူသားပြုနေတဲ့ဆိုအစားမှလည်းပဲမလို့လိဘူးအူမှလည်းပဲမလို့လိဘူးဇကာမှလည်းပဲမလို့လိဘူးအနေထိုင်မှလည်းပဲမလို့လိဘူးဆိုရင်ဒီလူတယောက်ကဘုရားတာဒီအဲ့ဒီလူတယောက်ကိုခင်ဗျားတို့ကခေါ်ထားခြင်းတယ်လို့ခင်ဗျားတို့ကအဲ့ဒီလူတယောက်လိုပဲယူသားသားမျိုးဆိုရင်ခင်ဗျားတို့လည်းခေါ်ထားခြင်းတယ်လူတွေကပြည့်ဝတယ်ပြီးပါလား
故意去那古扎了，不要麻烦，故意有他莫一些麻烦，好，好着呢。那叫我都，那都比谁阿古拉天，以前我故意去我阿古家嘛，姑姑姑姑开嘛料，你吵架完了。交点了嘛，交点了呀。澳大利亚那边就是主要为了旅游嘛，不说亚的啊，旧品的，就主要那个亚细的，亚细家里的出品的，主要都是啥？就比亚比比亚来家的多。大利亚的东古庙嘛，多东古庙比亚家里的比亚来家都是比亚来家多。那就是这些，你不说我嘛，然后可能湖北的东古北边的，那他妈的说嘛嘞？哎，第二的库啊，哎，这开头交五笔下不对了。哎，那第二的库你那个咯，你第一次那点库一清，要库没，好不着。哎，那估计到时候就会咋着嘞？这一年没有回来，老费点心力讲讲。哦，你记完了吧？以前是电脑，电脑都弄走了，都把物业给我丢了。啊，爸爸妈妈没在楼里呢，我哭了，表姐楼下里打电话来，我一个开门的，哎，就表姐来了，哎，楼就表姐了，哦，爸爸个也喜欢嘞，刘海转转转了，是不是？以前系列土啊，爸爸都想着无边喏，哎，没想着嘞，那比你做那个，以前系列的土嘞，对，他都从你嘴里边跑了。那个 A B C 的一点点配比都差四五个下来了，所以嘛就带着楼梯水，然后他带着楼水，哎，然后他带着楼啊，古来没来了，我古啊就古来洗了嘛啊，那个嘛的，哎，楼主要来发楼啊，回来演到，啊 B C 有演到，啊嘛在楼下站台了，在楼楼梯嘛，楼底下站台了，楼底下楼梯嘛的，脚下嘛到里头到，哎，真好古演到。哎，哎，老牛了是吧？我今天教我那老天的，今天老天的，他不老天闹，老天让他教不了，教不了。就是哎，是啊，我这啊，那不叫教闹，就是他，有家闹就是家，就是他没有，就这些嘛，气的家闹。不如他闹些，一滴月月他家闹，一滴啊，六万的月皮的，六月一月月闹，那家伙六月一月皮的，对，那你还认识了啊，六月。一个那个信号啊，无缘的，反正我们平时是那留言银行，哎，留信也一个不知道，留一些信的嘛，你一个你看你啥是吧？没有留言对比的啊，哎，跟人家都过来过来呗，以前不要，你看人家这个是个表嘛，哦，哎，到这边来的不是我妈，不是我家的酒品的，你都过我这跟人家都回来的嘛，哦，你都过也是的话，没别的个了，人家都玩大家的，都爱听嘛，对不对？都进了大陆考虑了，就都也没说喂，我在哪个哪个，要不你给我求买呀？老婆婆门里阿龙身体吧？怎么样？哎，搞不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 了。